YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကျွန်တော်ဒီပန်းလေးဘယ်လောက်လဲမသိအဲ့ဒါရောင်းဖို့မဟုတ်ဘူးဟာရောင်းဖို့မဟုတ်ရင်ဘာလို့ကောင်းတာမှတင်ထားပြီလဲတို့ချလိုက်ပေါ့စီမလလို့တာနင်းနေတိုင်းမဲ့လေတမင်လို့လို့ဘင်းကောင်လို့ထူသေးတယ်ဘင်းကောင်ကစိုင်ထဲဝင်လာကြရဈေးရောင်းဖို့ထက်ဒီကြောက်မှဆိုလို့လိုက်ကြည့်တဲ့မျိုးလုံးမျိုးဝိုင်းကြည့်ငါဆိုတဲ့ကောင်မိမတယောက်အဲ့လိုထင်သေးတဲ့မျိုးလုံးမျိုးနဲ့ကြည့်တော့ငယ်တဲ့မွေပေါက်ခံတယ်ငါလည်းပေါ့ပန်းဝင်တော့ကြာတာကိုပြေးကာတော့ရမယ်လားဟာသမီးလေးရတယ်ရောင်းလေရောင်းရနော်ရတယ်ရတယ်နော်နော်ဆင်းအာဒီဒီရောက်လာတယ်ဒီလည်းဘုရားဆိုအစ်စ်တည်းနော်ဆက်ရတယ်နော်ဒီတော့ဆက်နေကြလားပေါ့မလားဟုတ်ပါဦးတော့ကဲဆက်တယ်ကျွတ်မယ်ဒီကျွတ်မယ်ဟုတ်ပါဘူးဟုတ်ပါပြီလေးတော့ဒီကြည့်ဟိုအခုလေးမင်းကမင်းကနေဆက်မပြေးဘူးမင်းကမလွှဲဘူးကပြုတ်ဆောင်ရဲ့အချိန်မှာဆိုတရားဘာမှသိမ့်မသားဘူးဒီပြည့်ခုနေဒီနေ့မဆက်ပြေးလိုက်မယ်ဆိုရင်မင်းကနေပြီးတော့လေရင်းရင်းခုနေတော့ဒီကိုဟဲ့ပြပြပြောမှာမဟုတ်ဘူးကဖြစ်လာတယ်တော့ရူရဲ့ဆမတူရောမသိကြပါဘူးမင်းဆက်ပြေးပါနဲ့ဟဲ့ဦးကြီးရဲ့ဟာတိတ်နေနေကြာလေ။ဒီရ။ဒီနေ့ပြည်နေပါလေ။ခါတော့တိတ်တိတ်ရှာ။ခါတော့မစ္စတာပြေ။ဟုတ်တယ်။ခါတော့အင်္ဂလာပြေ။ဟော
လူပြင်းတော့ပြောတာပါဟာဘယ်ကရန်ပြီးလို့ပါလဲမိစ္ဆာပြီးမယ်နော်မိစ္ဆာပြီးမယ်ဟိုဟိုဟိုတော့နောက်ဆုံးသွားရလိုက်မယ်ကွနော်ဟာကိုကြီးရရိုက်မယ်လေညာရီပဲအရိုက်မယ်လေအလာလာမအောင်ဗျာဒီမှာမိစ္ဆာပြေးအောင်မယ်ဟောတာကတိမ်ပြီတဲ့ဒီဆိုင်မှာရှင်မယ်ဟောတရားဝန်တော်ပါသိတယ်နော်ဟာကျွန်တော်တို့ဒီဆိုင်မှာရိုက်ခွင့်ပေးတယ်ကျေးဇူးတင်ပါတယ်ကောကောရာဇာနေကမင်းလာကြည့်တော့ပြင်ဆင်လိုက်မှာနော်ဟာဟာဟာတော့ထွက်ဝဲထွက်ဝဲတော့ပြီးတော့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 တိတ်တယ်ဘာလို့ခတ်သွားလဲကိုမိမရေကဲလိုက်တာငါတို့ထောင်သားတယ်နော်ဟုတ်ပါဟဲ့ကြည်စမ်းပါအောင်ဘောင်မိုင်းရင်လိုက်ကြမဲဖြတ်တော့ကိုကိုရေးတင်လာပါလေဟွန်းကျွန်တော်နော်မင်းသားကိုတဲတဲလုတ်တဲ့ထဲမှာတိတ်မကြည့်ပါဘူးဆိုတော့အခုကလည်းပြောထားပြတာကိုရွှေရည်လည်းအရင်ဆိုတာပဲနော်သူ့မျက်လုံးကြီးအားလည်းတိတ်တက်ဝင်လာပဲသူ့မျက်လုံးရဲ့အစီတောင်တကြမခံနိုင်ဘူးဟာရင်းနေခုံလားတက်မှာတန်လိုက်လို့မြုပ်တဲ့ရှိတယ်ဟာပြန်မသူနဲ့ဆုံမိတယ်ရပိုပြီးယူသွားတာသူ့မှာရေသားမရှိဘူးထင်တယ်နော်မင်းသမီးတွေပါရင်လည်းဘာသာညာတမ်းမှမသာအေးအဲ့ဒါကွာသူ့ကိုပိုပြီးကြောက်ကြစေတာပေါ့ဒီစားလည်းမရှိဘူးဘယ်မိမအိုးမှလည်းမရွေးချယ်ဘူးဆိုတော့သူ့လူလည်းပိုပြီးစိတ်ဝင်စားတာပေါ့ဟာသူ့ကိုမိမအားကြွေးနေဆိုတော့လေသူသိရဲ့ဗျာသူ့ကိုမိမအားကအတေရအရှင်ရဆိုတော့ရှိရဲ့နော်တော်သားမှာပပရဲ့ဒီလိုကလေအိုက်ကောင်တိတ်ညွန်းတာပဲမိန်ကလေးတိုင်းကသူ့ကိုကြွေးရဲ့ဆိုတဲ့စကားပြန်ရုပ်သိမ်းလိုက်တာမှာအဲ့ဒီမိန်ကလေးတွေထဲမှာကိုလုံးဝလုံးဝမပဟေးဒီလိုကပြောလိုက်တဲ့စကားတကယ်ပဲလားသိသိကြတာပေါ့ဒီမှာလူရှင်းတဲ့အချိန်တရားလေးအေးသေးလားနဲ့မင်းတို့ပြောရရင်အားလုံးကြားတယ်မင်းကိုစိတ်ခေါ်ရတော့လားဘာလို့စိတ်ခေါ်ရမှာလဲမင်းကိုလုံးဝမကြိုက်ဘူးကိုကတော့မင်းကိုပဲကြိုက်သွားပြီတခုတော့မသိလို့မေးပြစီနော်ကိုရဲ့စိတ်ဝင်စားမှုကိုရချင်လို့ကြိုက်သားနဲ့တမင်မကြိုက်ချင်အောင်ဆောင်းတော့တော့မဟုတ်ပါဘူးနော်ပြန်လိုက်ပါလားโอเคမင်းရဲ့စိတ်ကောင်းမှုကိုလက်ခံလိုက်ပြီ။ဒါတည်းမင်းနဲ့မတူမိတော့ဆက်ပြီးလို့ကိုမိသွားတယ်။အသိအမှတ်ထားလိုက်အောင်။တော့တိမ်ကြည်တဲ့။ Okay လေတိမ်ကြည်။ဒီနေ့စာပြီးမင်းကိုကိုမရရအောင်လိုက်မယ်။တနေ့မင်းကိုပြန်ကြွေစေရ။အဲ့ဒီလိုမင်းကိုလည်းကိုကပြန်ပြီးစိတ်ခေါ်တယ်။ဘာလို့လဲ။တုံးလိုက်တဲ့ငါးကြွေရမှာလား။ရှားစွေးနောင်ရိုင်းဝအောင်မလား။ပေါင်းကြည့်လိုက်လေ။ရှင်မအမဝိုင်ကိုရွှေရှင်ပါလေဆိုင်လိုက်တာလေသူကျွေးတဲ့ဆောင်ကမစားချင်ပါဘူးဒါတက်တက်ကြော်သွားတာသိခံမြင်တာပဲမာလီမာလီအဲ့ခဏကမင်းသားကိုရွှေရောက်နေတယ်မမလေးရှိလာနေတာလေဟင်မင်းမရောက်နေတယ်အော်မမလေးအောက်မှာဆေးတွေ့မလားเอ๊ะซาบาบาลายเมโอเคโอเคมิงลาบาရှင်มหา YouTube Channel มาจูโซไล่ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရှင်နေဆိုရင်တော့အခုပဲมหา YouTube Channel ကို Subscribe လုပ်ထားလိုက်เนาะမနက်6နာရီခွဲနေ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မသိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဟုတ်တယ်ခမနော်ညမမမသိရလေ sorry နော်မင်းကလည်းစောစီစီမြင်လာတာဟုတ်မှမဟုတ်တာမင်းရောက်လာမှသွေးသွေးတနဲ့အလိုက်ထပြင်မဲ့မိမတွေမှလည်းကိုမပါမားနေပြီမိမအလှအိယာထားလက်မင်းအခုပုံစံဒီတိုင်းကိုလုံးလှနေနေကိုညားမှာချောင်းသာပြောင်းတာ
mình em sẽ giao mà tui này này đi nhà kỹ thuật toàn đấy à cái đó thuật cầu mà cháu đi là phù hợp mà cháu lâu này là cô mà chơi luôn cô ấy lên cháu lâu này là mấy ông chơi vào cũng quá là tao chỉ được lâu này trên này xí vào để xí vào cái thứ lâu này luôn cái thao ở trên đi今天没嘛发生，今天起来。啥了不？哦，娘嘛，这样来是喽。今天酒店待不着，偏偏俺多娘嘛，没来开玩了。哥哥嘞没有俺跟姐妹嘞。这老了了，那不都来嘛嘞？没跟姐妹，俺跟来哥们仨去。要么你玩呢？替我妈没过生活对着。哥不都嘛让我生活对用过？上次不，哥那咱们没生活。那可累着点，堆在外面，哇，脚来堆没几在外面，一下一下我穿下松片肥皂吧嘞。给，来点骨片没？嗯，谁骨里叫我们？他谁骨叫我们嘞？可能俺家来骨嘞。老王没叫不 ？OK 嘞，他是骨大没？他那老婆喜欢在屋店里干了吧？哥哥，明天上夜市的呀，有那三八的麻将的，你哥那都咖啡倒进了水里话，你们保密。啥你讲这呀呗？老王保密。没阿丹来讲嘞，阿木亚来讲嘞，有个来敲说，明天老板。我也话的。阿威嘞。离婚也没有过别的，上面公寓都压了，对吧？好了，公寓干嘛嘞？路路姐妹先把土里落了，明哪一晚过老我生么子啊？生么子嘛嘞乖？七八嘞七八嘞都没有那个呢，都花花表开呢，还没过呢。没事体啊，你哭，吃得了我一路。没路么吃得的没嘛的呀，吃得过点别的啊。没啥嘛，有的吃嘛没事的呢，少表没呢。明早过去也不开那个，都天山西这边咖啡不刚东边吧的。啊？我没去走路到门口呢，上面说话无的，都上来就是话无没的，啊都表开那路。好啦，哦嘿，啊对，到天到门路表来喏，哼，现在在给人嘛洗来的，以前他妈的那批那三个小子子，搞不落的。哦，我阿妈在那边呢，阿妈叫你没路，公路就能表表来的。你啥来吧？这边的面是啊不？哎，这边最近搞风沙来了。搬这个？真够我到这拉手啊！你搬这个，买进来太了。Hello.
ဘယ်အချိန်ရှိနေပြီလဲညင်းတဲ့တကောင်ကြီးသူများအိတ်နေတာကိုဆက်ဆက်ရလားမင်းအိတ်ပြောင်းနေတာလားအိတ်တော်မှာနင်းနင်းချိုက်ချိုက်ကိုအိတ်နေတာဘာလဲသူများအိတ်နေတာတမင်တက်တက်နောက်ချက်မလို့လား No ကိုကူချိန်မှာအားလို့ပါကွာနာမည်ကြီးမင်းသားပဲဒါတော့ပေးဆက်ရမှာပေါ့ဟာတော့ကိုုံခံပါလေကွာကိုကူဖုန်းဆက်တာညနေကကိုပေးလိုက်တဲ့ပန်းစည်းလေးရဲ့အဓိပ္ပာယ်ကိုမင်းမသိချင်ဘူးလားလို့မသိချင်ဘူးလို့တော့ပြောင်းမညင်းနဲ့နော်ဒီမှာကိုရွှေရွေးဒါပရိယတစ်ခုဆိုတာမိမလိုက်တည်တယ်မင်းကိုကိုလုံးဝမကြွေးသိရလားဟောမိမတွေကစကားကိုပြောင်းမြန်အဓိပ္ပာယ်နဲ့ပြောလို့ပြောတာရှိတယ်တဲ့အခုမင်းကကိုမကြွေးဘူးကြွေးဘူးဆိုတာစွန့်ညင်းနေတယ်တကယ်တော့မင်းကိုကြွေသွားမှာမင်းကိုမင်းစိုးရိမ်နေတာမလားဟွတိတ်လိုက်ဟဲ့တိတ်လိုက်ကျွန်မပကြီးမင်းကိုပြောမယ်ပန်းဆိုတဲ့မျိုးကလေဘလောက်ပဲလှလာချိန်တိုင်းညှိုးချောက်သွားတတ်တဲ့သဘောရှိရဲ့အဲ့လိုပဲနှလုံးသားဆိုတော့လေမချစ်ပဲချစ်ချထားရင်ညှိုးချောက်သွားတတ်တယ်ဆိုတဲ့သဘောကိုပြချင်အဲ့တော့မင်းဘွားကလူတယောက်ကိုချစ်မိပြီဆိုလို့ရှင်အဲ့ဒါကိုဟန်ဆောင်လင်ညာဖုံးကွယ်ထားဖို့ဘယ်တော့မှမကြိုးစားမိစေချင်တော့အဲ့လိုကြိုးစားရင်နောင်တဆိုတဲ့ကောင်းကြီးရဲ့တွေ့ပြီးနှပါသွားကားတတ်တယ်ကွာဟွန်းကျွန်မကလည်းပြောရအောင်မယ်လူတယောက်ကိုချစ်မိပြီဆိုရင်ချစ်မိတဲ့သူကအရှုံးပဲကျွန်မကအဲ့ဒီအရှုံးနဲ့မှဘယ်တော့မှပြောဝင်မှာမဟုတ်ဘူးမင်းနာလေပရိရယ်တွေမာယာတွေအိုက်တင်တွေသုံးပြမှာကိုယ့်စီမှာမင်းမရှုံးစေနဲ့နိုင်နာရှုံးလာတာတခဏတော့ပေါ့ကွာကို့အတွက်ကတော့လေမင်းတို့တကယ်ချစ်မိသွားပြီဆိုရင်တော့အကို့တော့ရှုံးတာမဟုတ်ညပ်တယ်အသိမှတ်ထားပါချစ်သူဆိုတာတဘာဝတရားပြီးတဲ့အလှပဆုံးလက်ဆောင်တစ်ခုပါကိုကတော့ကိုယ့်ကိုယ်ကိုသိအထင်ကြီးပိုင်တော့ယောက်ျားမျိုးဘယ်တော့မှမကြိုက်ဘူးပြီးတော့မိန်းမတွေအကြိုက်များတဲ့ယောက်ျားမျိုးအိုက်တင်တိတ်ကောင်းတဲ့ယောက်ျားမျိုးအမိုက်ခံပြီးဘယ်တော့မှချစ်သူအဖြစ်မရွေးဘူးဟာမင်းကောတက်တက်ကြီးကိုပြောနေတော့တာပါလားအိုက်တော့မယ်ဒါပဲဖြစ်ပါဦးရဲ့ခွင့်လေးစားမှသမီးရဲ့ဒီတကားတွေပါအေးမင်းသားတည့်ရဲ့အပြင်ကနေပြီးတော့သမီးရဲ့အိမ်ကြီးပြီးတော့လှလွန်းလို့သဘောကျအေးဇာပိုင်ကနေဟိုးတဲ့ဒီမှာရိုက်ချင်တယ်အေးတကားမှလည်းဒီလိုဥပမတောင်းဆိုဘူးတော့ဦးနေနဲ့ညင်းရတတ်တယ်လေကွာပြီးတော့ဦးနဲ့သမီးတို့ကလည်းရင်းနေနေတယ်ဆိုတော့ကျမသမီးရဲ့ဒီမှာသမီးတို့အိမ်လေးဘာမှမပြည့်စည်ရဘူးနော်ဥတောင်းမှရှိတယ်တကားတွေပါမင်းသမီးအော်ဦးကလေဒီမှာရုပ်ရှင်ရိုက်ကြအောင်တော့လက်မခံကြအောင်ရုပ်ရှင်ရိုက်တယ်ဆိုတာလူတွေအများကြီးမလားဟိုသွားလိုက်ဒီသွားလိုက်ပစ္စည်းတွေလည်းဟိုရွှေ့လိုက်ဒီရွှေ့လိုက်နေဒီမှာပြည်နေနေမိကအေးဆေးပဲနေတတ်တာဟောအန်ကန်နဲ့အန်ဒီလိုလားဟပလေမပုန်းနဲ့နော်သူတို့ကသဘောတူတာပြီလားသမီးသားသဘောတူလိုက်ကျန်တဲ့ကိစ္စကိုဦးကတည်းကရှင်းလိုက်အော်ဟေးအိုးညီနဲ့ရွှေ့နဲ့ရှင်နေဘယ်လိုလဲဟမ်ဟေးตัวอาตมี้โหสิทธิ์ဝင်စားနေလို့ကြားတယ်ဟမ်ကြားနေရတယ်เนาะအတန်ဒီသူစိတ်ဝင်စားဘာလုပ်ရမှာလဲဟိုကလေအဲ့ဒါကြောင့်မလို့ခွင့်မပြုချင်တာသူ့မှာဘာအကြံဉာဏ်ရှိလဲမှမသိဘူးဒီမှာမင်းလားတောင်းယောင်တောင်းယောင်မိန်းကလေးကိုစိတ်ဝင်စားတာမဟုတ်ဘူးသူအောင်မင်းကြော်ကြားနေတာဆယ်စုနှစ်တစုရှိတယ်အေးမင်းလားနေပြီးတော့မိန်းကလေးကိုစပြီးတော့စိတ်ဝင်စားတယ်ဆိုတာကောလာဟလာတော့မတွေ့ဘူးဟမ်အေးမိန်းကလေးရပဲသူ့ဝိုင်းပြီးတော့လိုက်နေတာအဲ့လိုမိန်းမကြီးတဲ့မှာတိမ်ပကြီးဆိုတဲ့မိန်းမတတ်တတ်လုံးမပါအောင်တိလာမာနာရကြီးလိုက်တာအေးအေးကောင်းပြီကောင်းပြီနော်အဲ့ဒီမိန်းကလေးများစွာတဲ့မှာမတ်တိမ်ပကြီးမပါရင်ဒီပစီရတယ်နော်ဒါပေမဲ့ဒီညီကိုတော့သမီးရဲ့ရက်ခွင်ပြီပါလို့နော်အများဆုံးသမီးရဲ့အဲသုံးလေးရက်ပေါ့နော်ဟိုသမီးအညီကလာတော့ပါနော်ကဲပါနောက်ဆုံးတော့လေကားရိုက်ချင်တဲ့ဘူးလားအရာဒီမှာပဲစိုက်တော့တာမဟုတ်လား
ဒီအိမ်ကြီးကလေအာဂီတက်နဲ့သမီးနဲ့စိတ်တိုင်းကြဒီဇိုင်းပေးပြီးတော့စောက်ထားတာစောက်ထားတော့ဘာမှမကြသေးဘူးအားလုံးအစ်စ်ကြီးပဲကားရရင်စီကန်းလို့ရှိရမယ်နော်စိတ်ချပါသမီးရဲ့ဒီမှာဦးတို့ဘွက်တွေကလေဒီတော့စီကန်းမမဲ့သေးပါဘူးကျေးဇူးကျေးဇူးဟာဦးဒီမှာဦးမင်းသားရိုက်ချင်တယ်ဆိုလို့သမီးကခွင့်ပြုရမှာမဟုတ်ဘူးနော်ဦးကိုအားနာလို့စတဲ့ုံပြီးသွားပြီနော်ဒုံပြီးပြီစလေးရောစလေးတစ်ချမ်းလေးဒီအဲ့ဒါနဲ့မှတ်ထားလိုက်စလေးတစ်ချမ်းလေးဆိုတော့မင်းမရရမင်းမရရမင်းနော်စကားမရသေးဘူးနော်ကျန်တာမဟုတ်ရိုက်မှာ16လားလား16 16ကျောက်16ကျောက်ဒီခေနာလာတဲ့ခါလေးရလိုက်မှာဟုတ်ကဲ့ဒါပြီးကျတော့ဟုတ်လား不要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 不ဒီကျွန်တော်တို့ရဲ့ကြရေးပေါ်ရောပြီ။အဲစိတ်ချအားလားလို့ပြောပြီးသူကဒါ။ဟောမင်းသားကိုဒီရန်ကြီးနဲ့ပြစ်ဆက်ပြရမလား။ဟုတ်။ဟောကြောက်ကြောက်။ဟဲ့တော့ဒါပဲ။အငယ်တို့အတူတူပြစ်ဆက်ပြရအောင်။အဲဒါကျွန်တော်တို့ရဲ့မီဒီယာစတာကိုကြီးသိပါတယ်ကိုကြီးသိပါတယ်။အမေကတိုက်ပိတ်တက်ပါ။ဟုတ်ကျေးဇူးပြပါတယ်။အကဲရုပ်ရှင်ဒီဗီဒီယိုလည်းမကြည့်ရဘူးပဲ။မောင်ရုပ်တော့ပြီးပါလေကွယ်။အဲသမီးအဲ့ဒီအတွက်ကော်ဖီလေးပါလေလောက်ပါပဲနော်။နေပါကြပါလား။ဟုတ်တက်ပါပြီပါပြီ။မောင်ရုပ်ကသမီးလည်းသိတယ်နော်။အော်တရက်ကသူတို့ဆိုင်မှာကျွန်တော်တို့ကားသွားရက်ကူရတယ်။ဒါရိုက်တာမိတ်ဆက်ပေးရတယ်ကျွန်တော်သိပါတယ်။သမီးကပြောပါလေ။ဒီမှာစစ်တက်ရရေးကြပါ။အကဲတော့ပုတ်ခါနဲ့မှာပဲကိုနေကြတာ။မင်းတို့အကန်အိမ်မနေရင်ခနဲ့မှာပဲနေတယ်ညနေကြာမှကော့ထွက်ရိုက်တာအန်တီကလည်းပန်းခြံထဲမှာပန်းမီနေနေပဲအရှင်ကုန်နေတာပဲကွယ်သမီးနဲ့ကောင်မလေးလေးပဲအိမ်မှာရှိတယ်အဲသမီးဆိုင်သွားရင်ကောင်မလေးလေးပဲအပေါ်မှာခြံခဲ့တယ်ဟိုကျွန်တော်လည်းဒီဟိုအိမ်မတော်ကိုလည်းကြည့်လိုက်ရအောင်ခမီးပေါ့နော်ကြည့်ပါကွယ်ကြည့်ပါเดี๋ยวเดี๋ยวเนาะดีคันน่ะเอซีน้าเลยอ่ะติล่ะอ๋อเฮ้ยตะจี้ก็ตะคู่ไม่อยากอ่ะตะจี้เนี่ยโกยเนี่ยไจ่เลยจ้ะเลยซุไม่ห่มป่าวป๊อกๆเฉยๆอ๋อตะเกยจ้าลูกอั่นหนองอ้อเนี่ยโกยเจ้าอ๋อนี่ตึ้นเนาะอติซุโกยอ่ะเบมิ้งเล็กๆเนี่ยมาแน่ๆถั่วปูล่ะหมอกูอะจ้าอ้าลูกอ่ะใส่มาซานี่ส่องดีเลยจ้ะตัวอ่ะนี่ติ๊วส่องในลูกอ่ะเลยพาวมาอยู่ตึดตาหมอกูตะจี้เนี่ยจ้ามาแน่ๆถั่วตาเนาะตู่ลงว่าใจแล้วไม่ใจจุยแล้วไม่จุยลงว่าลงว่าไม่เข้าตาเฮ้อสันเลยกูเนี่ยดิแล้วฉิบกองเนี่ยหาตู่สวยดิอะเตยอ่ะอาชินอ่ะลูจีนน่ะแม่มาดิย้ายไปเว้ยตะจีอ่ะไอ้แม่มาเนี่ยแต่มาจำไม่ป่าวตู่ใจแล้วไม่ใจฟูมาเต้ยหึกูซ่าแลบีไปแลบีต่อไปอะเซ่นแน่มั้ยพอทีนี้ชุดเต็มซ่าให้มั้ยสนเนาะเฮ้พี่ไม่ย้ายเนี่ยเนาะแม่หน้าก็จ้างอ่ะเฮ้ชิเอาตะบีเออตะมี้เนี่ยกระเหม่าโหซ้ํางาตะคันเนาะเลยแยกชิดเลยขึ้นอยู่มาอ่ะผิดอ่ะยามิตะไอ้ลงย้ายผู้ด้วยย้ายขึ้นไปท่าเรามาตะมี้ไอ้คันตะมี้กระเหม่ามาย้ายขึ้นได้เหรอหอบล่ะหอบป่ะดิจิเฮ้โหเต้นมานี่ดิจิไอ้ห่าอ๋ออคันตะบ้อจ๋าเนี่ยโหวิดีโอเนี่ยมาสอย้ายล่ะมาดิล่ะตะมี้อ่ะเต็มมาว่ะเลยขึ้นมาว่ะนะขึ้นมาล่ะเอ๊ะเออๆตะบ้อตะบ้อใต้ใจตาย้ายจ๋าดิเนาะเซเลเบตาวา
တို့ရရနော်ကောင်းတယ်ဗျာကောင်းတယ်ကောင်းတယ်ကောင်းတယ်စကားတခွန်းမှမပြောနဲ့မျိုးလုံးနဲ့နေတော့သွားတာကောင်းမှာပေါ့အကယ်ဒမီမင်းသားပဲဟုတ်တယ်မလားအခုအယူထုတ်ပြောဆောင်မှာအများကောင်းတာပဲဘယ်လိုမှုတွေထည့်ပြီးပြောဆောင်မှာလဲဒီမားတို့လည်းတင်ပေးနော်ဩသင်းသင်းရဒါလေးရတာပေါ့စိတ်ချမ်းမရေးစေးယူရင်မှတလောက်တော့သွားလေးရထားတာပေါ့အဲ့ဒီမှာစိတ်ဝင်စားရှင်တွေမျိုးစုံရှိရဲ့လေဒါသူတို့ရဲ့အပြုမူသူတို့ရဲ့မျက်လုံးတွေသူတို့ရဲ့အမှုကျင့်တွေကိုလေးရတာပေါ့နောက်ပြီးတော့ကိုမရှင်းတာသိကျင်တာတွေရှိလို့ရှင်လဲအဲ့ဒီကဆရာဝန်ကြီးတွေကိုမေးမြန်းထားတာပေါ့သူတို့ကလည်းရှင်းပြကြပါလေအော်ကိုကြီးပြောမင်းသားဘာဖြစ်ချင်လဲကျွန်တော်ဒီစိတ်ကြီးတဲ့ဒီမူကြီးတွေရတော့ဟိုနောက်တစ်ခါဒီမှာပဲဆိုရင်တခါလဲဆက်ရလိုက်ကောင်းလားလို့ဟာကောင်းတာပေါ့ရတယ်လေဆက်ရမှာပေါ့မင်းသမီးလည်းဝစားလည်းပြီပဲမင်းသားကတော့ဒီဝစားပဲဟုတ်တယ်မဒီဝစားပဲဟုတ်ဒီဝစားကဲအောင်ဆက်ရမှာလေဆက်ရမယ်ဆက်ဆက်ရမယ်မသိရင်အခုဆက်ရမယ်စီးကဒီခါနဲ့မှာပဲဒီနေ့စီပွင့်ချတရလည်းဒီတိုင်းပဲထားမယ်နော်အဲ့ဒီဒီအခန်းကသူယူနေတယ်ဆိုတော့သမီးစပြီးတော့ရိပ်မိတဲ့အခန်းဟုတ်ပြီနော်သမီးထားမယ်မုကသူယူနေတော့ပြီတာနဲ့သမီးကအော်အော်သွားမယ်အော်ပြီးတော့တော့ချက်သွားမယ်ချက်ပြီးတော့ဝမ်းနေလာမယ်ပြီးတော့မင်းဝင်လာလည်းပါတယ်နော်အဲ့မှာလေးမျိုးလေးမျိုးနော်အဆင့်လေးမျိုးသွားမယ်ဟုတ်တယ်နော်အေးဟုတ်ပြီသမီးကိုသူကရမ်းချစ်တယ်ရမ်းချစ်တော့သမီးကိုသဝင်တူတယ်တန်လျာကြီးတယ်နော်ကျန်တဲ့ဘက်ကတော့မင်းသားသူ့ဘက်သူဆက်လုပ်သွားလိမ့်မယ်ဟုတ်ပြီနော်မသိရောဒါလက်ပါလေးလားမပါဘူးမသိန်းဒါလက်မပါဘူးဒါပေမဲ့ခုနဥကျော်ရတဲ့လှူရှားမှု၄မျိုးနော်ကံစားချက်လေးမှု၄မျိုးကိုမျက်နှာမှာပေါ်စေနော်တစိမ့်စိမ့်စိမ့်ဟဟလားအေးအဲ့ဒီမှာကိုလုံးလေးကတုံပြီးတော့သူ့ရဲ့လှူရှားမှုလိုက်ပြီးတော့ကြည့်နေကြားလားမင်းသားအသေးအံရူးပြနေတယ်ကျမချောက်ပြီးတော့လူလူမှုဝင်လာမှာပါ Okay အဲ့ဒါဆိုရင်မသိဥစားလေးတော့နော်။အိုတိတ်တော့ပြောင်းကြီးမို့နဲ့အိမ်နေသက်သက်ရက်ပြီးပြင်တော့ပြီနော်။နောက်ပြီးတော့မိကလည်းနဲ့ရှော့။ဟုတ်မလား။ဟုတ်ကဲ့ဟုတ်ကဲ့။အင်းညောလိုက်လာမနော်။ဟုတ်တယ်။ဟိုကလေးဝါနေစီပါဝင်နေအဖေဦးမလား။အဖေတော့လေပကြီးရဲ့မင်းသားအဲ့လိုရှိရင်အဲ့ရမှာနေစီပန်းပွင့်နေနေမှာအိတ်တက်တာ။ပြီးတော့သူကပန်းနေပေါ်အချောက်မခံဘူး။အဲ့နေစီပန်းရှင်နဲ့နေမှာသူကအိတ်တက်တာ။အဲ့ဒီကားရဲ့သူ့ရဲ့ကလေးတာပဲ။ဟိုသက်ခါအဆမ်းမဲ့နော်။ကျွန်တော်ကြည့်ရင်လည်းစိတ်ဝင်စားလိုက်သုံးအောင်တော့အကြည့်တင်လိုက်မတရားပါကြီးရလဲဟောတကြီးကဇလန်းကိုစိတ်ဝင်စားရလားမင်းသားကိုစိတ်ဝင်စားရလားလို့သိတယ်လို့ဟောကျွန်တော်မင်းသားကိုတော့လုံးဝစိတ်ဝင်လာဟုတ်ရဲ့လားလုံးဝအတိကြပဲနောက်မှနော်ကဲဒီစင်းမီဘရက်ဘယ်ရီနော်မင်းသားလည်းဒီမှာဆက်ပြီးလုပ်နေရတာကဲမင်းများသူ့တွေလွတ်ကြအောင်ကွာကိုင်းအကျနေစင်းမပါတော့ပေါ့မပါဘူးမင်းသားမင်းသားမောနေပြီလေနားယူလိုက်တော့ပေါ့ကဲတိုးတိုးလေးဟေးမင်းများလေးဟုတ်ပါလေဟေးโอเค ready ကဲမင်းများလေးကွာဟုတ်ပါဟုတ်ပါဘလာဘယ်ကကတူဘယ်တော့မသိချက်နဲ့ဘယ်တော့မသိချက်နဲ့ဘယ်တော့မသိချက်နဲ့ဆိုပုံရင်းနဲ့ပြောနေဘူးဘာတိတ်နေဘာကြီးကိုလည်းနဲ့လက်တော့ဆုံးရှုံးမခံနိုင်ဘူးဘာလို့ဒီလိုလဲမလဲနိုင်ဘူးသတိထားပါဖွေသတိထားပါဦးသိလို့ဘယ်မှာကြီးကိုလည်းဘယ်မှာထွက်ပြေးလို့မရတော့ဘူးဟာအခုစကန်ကားနဲ့ပြေးတာပြီတဲ့ရောင်းနဲ့တော့ရခဲ့တာဘယ်မှာကြီးကိုလည်းတီးလို့မရတော့ဘူးဘယ်မှာကြီးကိုလည်းမလွတ်တော့ဘူးဘယ်တော့ဘယ်ငါပိုက်လေကာကာဆိုင်ညာလေးကိုရဘယ်လိုရလဲအဲ့ဒါရတော့အရန်ကလွယ်တယ်ကြီးကိုအဲ့လိုယူတယောက်လိုတရုပ်ဆောင်နေတကယ်ယူသွားမှာဆန်းစိုးရင်ဟုတ်တယ်နော်မင်းတကယ်ယူသွားနိုင်တယ်ဇလန်းနဲ့မှစိတ်ကိုတလောက်နှိပ်ပြီးလောပါပြင်မမှာပေါ့နော်ပြင်တော့ပြင်မှာတော့ဒါပေမဲ့အခုချိန်ပါလေအဲ့လိုပင်ပင်မမတရုပ်ဆောင်ပြီးတဲ့အခါရင်ငွေတစ်ခုမှမေးဆက်အနားယူခြင်းနဲ့စာလောင်မျိုးကိုကိုကူစာလောင်မျိုးတင်ကြည့်မင်းကတရုပ်ဆောင်နေရလားတကယ်ပြောနေရလားမင်းအဲ့လိုရုပ်ရည်ပြောလိုက်တဲ့စကားလေးကအရင်ကောင်းတာလေခရီးတော်ပြောပြီးနောက်ကကျရင်အဲ့စကားလေးထည့်ပြောမှာ
Mình có gì mà công nhắn là sao nữa bố? À, ở lâu rồi mà không yêu. Quá. Thế mà con khu đó không khăn lâu vậy. Bảo lấy rồi. Con đó lúc đó tiêu sống lâu nữa rồi. Thế mà tôi thấy mình là lùi á lâu. Khi là trở lại tập bố rồi. À, bà lùi bây giờ tôi nói xây điều lại lý là bố. Cô mà cô chơi mà mình xây thêm mà bà đi phía này mà. À, cô xây thêm mà bà lùi này mà. Bà lùi này bà lại trọt chí ra. À, cô xây thêm mà bà phía này rồi. Mình tìm nặng lâu lắm. Nên lâu rồi, nên lâu nay ai khán giả chứ cô, ai đó mà tất sản phẩm quá. Ai đó ai đi nên lâu lý đều phát nảy mà sử dụng, ai đi lưu ý xây thêm mà bà đi phía này thì lấy rồi. Bà con lâu một đảo, nên em phá bà lâu dưới khán giả mà tìm nặng lâu. Kể bà ai thả lại bà, mình có thể khu đoàn hợp quá sử dụng quá. Ồ, mình này, mình cái lý tài mẹ mẹ hồ sẽ khá cho ra, mình này cô lý này cho ra, mình dân tìm lâu rồi. Khi nhận bọn. Mình có hôn mà chẳng nàng mà này quá. Ah, lihat jalan sah. Okay, kubian. Sosok kubian ada kira kira. Mau bilang apa? Kubian mana kami senarai kucing kita terlalu ada. Ah, mana sih? Senarai apa bilang? Hello. Biar mana? ป้าไม่มาเลยแม่ไม่ย้ายเนี่ยเนาะสกาเจ้าจีบอยู่ไม่มาหมดเลยไม่มาลูกขอเลยไม่ขอยาวเลยจอดจังมาไอ้เจ้าลงเนี่ยโอ้ยมาจังเลยทำไมลูกขอลูกดูมาเดียวสวยลูกไม่เอาเลยแต่มาไม่มาลูกขอในวันเช้าสมัยกูตัวใหญ่เลยมาขอเนี่ยกูไม่ใจจ่อไม่มาขอเว้นสิเกาหลีกาสุยไปอยู่เลยคือว่าลูกอะไร ไม่ได้สกัดจอยกูไม่เนี่ยเจ้าเนี่ยน่าฆ่าเลยกว่าไม่ได้กูหลุมคอเนี่ยกูไม่ใช่ฮึป้าพี่เราไล่ตามยี่กันตันเนี่ยไม่ได้กลัวพ่อแม่ไม่ได้ว่าอ้าวตัวเลยยาวเลยกลัวเลยไม่มาลูกคอนี่แล้วซานเนี่ยคอมาไหมไม่ได้พี่จ้าเองเอวยาวด้านเนี่ยไม่มาอีกกูยาวพี่เฮ้ยเจ๊อบยามเนาะไม่กูมาอ้อยเอวุลูใส่คอมละไม่รู้ว่าเมื่อวานเนาะกูเป็นลมไม่มาอยู่เทนี่รู้ละ กูอะไรเอาไว้ตีจริงเลยว่ะเจ้าพี่จีเมียเป็นลมไม่มาเลยสักกูตีทาร์อ่ะเมียกูชิงกันละกูวิ่งด้วยละว่ะว่าอยู่ละไปไปไปยังไงเอาบ่าวกูเชื่อว่าพี่ตัวเมียเนี่ยไหนมีสิ่งมาคุยกันในกวักในมีน่ารู้จริงจริงหรอ เขาหนีอยู่ชิดเดไม่เนี่ยยังไงพ่อมาไม่ตอบเลยใจปะวันจะย้อนจะพิจารณาเราไหมไอ้ข้าจะมาไม่เอาไอ้กลิ่นมาตุ้มยาจะด้วยกว่ามาเปล่าย้อนใจยังมาแต่เองเนี่ยจูนี่จ้าเลยอยากจ้าลินเนี่ยไม่กลิ่น ไปหลักเวทีดีสิบาร์เลยเพียวๆไม่อยู่ตาเลยสิ่งที่สี่นี่ลุงอ่ะหรอไอ้สิ่งที่เราเล่าที่เทนช่วงไหนมาบ้างลูกไอ้ยังนี่เราจูนยังเว้ยยังที่ตาเลยวะกูไปปากกันนี่เพียวๆตีอยู่แล้วทับฟอง เสียสาวิตใจโดนยาเล่าเด็ดทีหรอที่มันเล่าหน่อยพี่เต๋อสุราที่บีแม่ยาวนี่น้องพี่ชิบะเอ๋ไอ้เช็คก็ไปใส่ยาบูเทแต่เพื่อนรู้ว่าพี่ชิบะเสียชีวิตน้ำยาลงอาเทน ตีกูบังคับทารุชูยังลีกูกาลิสูกูพาบูมาเมนเบชีดอดลูกพักกูพัชชีเดดีสีกูโชว์พาบูกูบอกเด็ดดาวไว้ชีดดีกว่าเลยจะโน้ยอะไรจะตู้บ่ตู้บ่ไว้ชอบอะไรจะลองมาจ่ายอยู่แค่เราสนากูเทิงชาวบ่พี่ชายเซมูเชื่อสุราชาตีเรียกูกูที่เอาเทวเวชังนี้เช็คเกะข้าจ้ากูกลัว
他别多么了。别多少毛，没有多少五千块钱。过去咱没了吧？没事情嘛，没有带呢，我们交点工了。哥，哥爹上了，俺们背着乌拉了，没了。没有哥背着我嘛，俺们背个。哥哥哥来带一千金来呢。没有摘点玫瑰是的喽，没摘点玫瑰来是的是吧？没么没了喏。都是阿里奥米兰不话没得了喏，哥他提背的。阿拉以前没有过摘的。啥事？好的。玫瑰那雕到了没有？我看到那家伙。过些得得嘛，过面老细细几，过么摘铺了雕下来打底，阿拉打底喏摘的。没让他包包来打嘞。给吧，应该赔来什么？够变多么了？不多了，赔来不及。不多了，老赔白，但没多少钱呢。过年呢，靠微微麻烦你钱呢。明天有上啊，姐呀，羡慕嘞，还得需要接的。够地歪嘞，家里面够再没多少事了，没想别钱难了。但是呢，明过明嫁过来你呢，我帮你打包，可肯别歪。哎呀，快走！先看病这样不咯？先我摘了橡皮来，说来这个，先变又等来。那先不断了不？断。那个咖啡快来带吧。啊？咖啡到钱了吗？先哪里？好，可以去。困哪里去了呀？哎呀，来个月。哈哈，没人来接，没人来接你漂亮哦！可以，我拿着呢，拿着呢，就递着呢。没拿呢，新的地方也没。好，哎，记下来，好的。那，好好，下午再来一两个。嗯。不急啊，这个到底搞哪来着？哥，今天我变熬夜了，是不是？不急，不要回去。啊，不如搞杯招待餐了啦，不然这搞杯邀请我来招待家里面，对啦。这样都白一百片的片的，都八十多片的片的，他妈的白么子啊！没哩，啊对呀嘞，马来的，过去啊提了别种了，别种多了，怕这些路来不及。有些没拿的嘛，都丢上哪里搞嘛搞？嗯，哎，路丢上搞哪个啊？一片片嘛的，这妈外国来堆积有哩，过去都批了没有家丢个，得给丢上你啊，那得给看咱你啊嘞，怕来说这妈对妈么的啊，哎呀我走的。都阿爷没有么子偏没不，咱爹偏没不没有，没有些顶不。都那怎么呢？辛苦他家没顶顶了。嗯？辛苦他家嘞？还罗辛苦他家嘞 ？OK。没有辛苦我，我来看海边。他家没那么子，没罗生病，我没得。顶不下来，多顶不起。OK， 你顶不起。今年三月没有过，家乡开，真的没过比较绝这样。哎，你有没有嘞？我比较的辛苦。嗯，都话怎么也吃过药用没？都怎么绝过绝这样没了辛苦他了？怎么嘞？都过变来么再不绝来么绝不了，变辛苦他家。嘿，几多是哪嘞？俺我是阿姨呗。他这路没闹，俺里没辛苦开呀嘞，不急耶。大家不急啊，都有年龄了咯。俺等下来拍一年嘞。哦，不急啊，这个两年了了吧？不急啊，过去我们小母说的，人家先靠他了，手忙脚乱了。他们等一下变身啥子呢？不急，这头过去要你哩。啊？那等下来没骗来呢？俺那种不急，那弄哪里啊？看你干嘛？过去啊，看着看着，你也有他比比。这是我奶奶老在奶了，姑爸妈妈带来的钱嘛，阿毛呢？你来提包呢？来都看了呀？阿爱妹妹来家多了嘛？姑兄呢？上提来呀了？真没呢，兄妹。嗯，哎，咱们都这么来，阿兄们看来我们都表阿婆，他讲都吃两吃不，追两追都表来的。嗯，当时阿的阿婆哩。不对，爷爷们，现在嘛都怎个？我啥一年？好的好的，拿着呢。哎。lâu lâu được chơi lại rồi nữa. Anh ra cái gì để làm gì anh ra cái gì đó. Tại vì ta chỉ để làm cái đó. Chẳng ai biết này đâu mày.
เดี๋ยวจีไม่รู้ว่ามาการ์ดคุณไปเยอะด้วยเจ้าสุนยาอีกเดือนเนาะเดี๋ยวมาย้ายสายชีเดียร์ขันเนี่ยเราอารมณ์ปีต่อไปปีต่อไปเดี๋ยวมาย้ายเดี๋ยวจะพัดลงลงอารมณ์เปลี่ยนการเปลี่ยนไม่น่ามาชีเนี่ยไปเยอะด้วยเจ้าสุนยาอีกเดือนเนาะอะไรก็ตัวเราไม่กังวลมาพี่ดูเลยสิว่าไม่มีอะไรเงี้ยด้วยเนี่ยเราไม่พอมาปูวิสวรรณสยามดูละ จีนะฉันตัวเราเยอะมาบ้าละพี่เอ๋เราชาวมูเร่เป็นเราคุยใหญ่ท่าเลยเขาสู้ไรท่าฮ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 ่
ကြီးတန်းတဲ့အချိန်တွေရှိပါလားဆိုတော့သိအောင်သတိပေးရ
တနည်းအားဖြင့်တိတ်လာတဲ့မိန်းမတွေမှန်မတန်အောင်အတိပေးတာပေါ့ကွာဘယ်လိုလဲသူ့ idea မကောင်းဘူးရှင်အယူပဲပြောပါလေဟာသူ့ဘုံရတယ်ကွာမမကြီးကိုပြောမယ်တိတ်ချာချာနားလာဒီနေ့ကိုဘွားမှာရှာရှာပါပါကားရိုက်တည့်ရနားတယ်ကွာဩနားပေါ့အဲ့ဒါဘာဖြစ်လဲဟေးစကားလုံးပြောရအောင်လေဒီနေ့ကိုမင်းနဲ့နှစ်ယောက်ထဲတွေ့ပြီကိုရိုးနှစ်ယောက်ကြားမှာရှိတဲ့ရိုးသားမှုတွေလျှို့ဝှက်ချက်တွေအားလုံးအယူသားဆုံးဖွင့်ရပုံခံပွဲလေးလုပ်ချင်လို့ဟာဘာထွင်တာလဲလှုပ်လိုက်ရင်အဆန်းကြီးပဲကဲဘာမှလုပ်ချင်တာလဲဟိုမျိုးပြင်ဘက်မှာလေကွင်းစိမ့်စိမ့်လေးတွေရှိတယ်အကောင်းကင်ပြတ်ပြတ်ရှိတယ်အဲ့ဒီပတ်ဝန်းကျင်မှာကို့အတီးရဲ့လူတယောက်မှမရှိဘူးအဲ့ဒီလိုနေရာမျိုးမှာမင်းတို့ကိုရိုးရိုးသားသားရင်ဖွင့်ချင်လို့တော့ကြောင့်မလားဒီနေ့တနေ့ပဲကိုအားနာน้องนี่มาตั้วจินเนี่ยซุโลไม่อยากดีนี่ตะนี่เว้ยดีนี่ตะนี่เว้ยฮะล่ะถูกดิดีนี่ตะนี่เว้ยดีนี่มะเน่ไอ้ยาถะโมลิงเนี่ยแม่กูตะทีอย่างเนี่ยดีนี่ก้าเลยไม่อยู่ซะแล้วกูเนี่ยเสิกอาลงแม่สิมาเนี่ยหยุดทาจินน่ะพี่รอกูแม่บ่าวมายูทาจินเนี่ยก้าวนี่ลิลาแกไล่มาถูกป่ะพี่အဲ့ဒီကျမအခုပါမှာဆိုင်မှာကောင်းပြီအဲ့ဒါဆိုအဲ့ဒီကိုလာခေါ်မယ်ပြီးမှအတူသွားကြတာပေါ့နော်ဟမ်ရှင်ကလည်းကျမမလိုက်ချင်ပါဘူးကျမကလည်းကျမလိုက်လာခဲ့ပါမယ်ရှင်ရှေ့ရသွားနေလိုက်ပေါ့နောက်ကလိုက်လာခဲ့လိုက်မယ်ရှင့်ကိုကျမမယုံဘုရားကြီးဟုတ်ပါပြီအင်းသဘောပါပဲအဲ့တော့မင်းဆိုင်ကိုကိုနိုင်ဝတ်တွင်ရောက်လာခဲ့မယ်ဟုတ်ပြီလားဒါလို့ပတ်ဝန်းကျင်ကိုရောက်လာတော့စိတ်ထဲမှာလွတ်လပ်မသွားဘူးလားကိုဆိုရင်တနေကုန်ကားတွေရိုက်ရတာစိတ်မွန်းကြက်လာရင်ဒီလိုနေရာမျိုးမှာလာပြီးတနေကုန်နေလိုက်တာအဲ့ဒီခါမှာကိုစိတ်တွေလွတ်လပ်သွားတယ်ပုတ်ပါသွားတယ်ဒီပတ်ဝန်းကျင်ကကိုကိုတာမန်လူသားတယောက်လိုပဲတုံ့ပြန်မှုတွေပေးရလေရှင်ကျမကိုခေါ်လာဒါပြောမလို့လဲဒီပတ်ဝန်းကျင်အလားပါတွေကိုဖွင့်နေဖို့တော့ဟုတ်မှာမထင်ပါဘူးဟုတ်ပါတယ်ဒီပတ်ဝန်းကျင်ကိုဖွင့်နေဖို့မဟုတ်ပါဘူးဒါမဲ့ဒီပန်ဝန်းကျင်ရဲ့ပန်ပိုးမှုတော့လိုအပ်တယ်လေဒီလိုပါကိုပြောချင်တယ်ဆိုတာမင်းကိုကိုဝန်ခံချင်လို့ပါကိုဝန်ခံမယ်ဆိုရင်မင်းရောပြန်ပြီးဝန်ခံမှာဟိုစိတ်ထဲမှာရှိတာကိုရှိတဲ့အတိုင်းမကွဲမဝက်တန်းလေရှင်ပြောကြည့်လိုက်လေရှင်စကားပေါ်မှာမတည်ပြီးတော့ကျမဝန်ခံတဲ့နဲ့မခံအောင်ဒီလိုပါကိုရုနှစ်ယောက်ကြားစိန်ခေါ်မှုကြီးကိုကိုပြန်ရုပ်သိမ်းချင်လို့အဲ့ဒီလိုပဲမင်းကိုလည်းပြန်ရုပ်သိမ်းပေးခြင်းပဲဘာဖြစ်လို့ဒီလိုလေအဲ့ဒီစိန်ခေါ်မှုကြီးကကိုတို့နှစ်ယောက်ကိုဘယ်တော့မှမနီးစပ်နိုင်အောင်ပိုင်းခြားထားလို့မျိုးကိုခံစားရတယ်ဟိုကိုလည်းမင်းနဲ့စာပြီးစိန်ခေါ်စဉ်တော့ကွယ်မာနာပေါ့မင်းကိုမရရအောင်လိုက်မယ်ဆိုပြီးကိုချစ်ကပ်ခဲ့တာပဲလေဒါပေမဲ့အဲ့လိုကြိုးစားနေတယ်မင်းကိုလည်းချစ်မိတော့ကိုယ်နဲ့ရောတယောက်တယောက်တကယ်ချစ်နေကြတာကိုအယူသားဆုံးဘုရားဘာဖြစ်လို့ပို့ဝေးအောင်ဖန်တီးရမှာလဲမယူသားသိဘူးလားကိုရတွေဝန်ခံချင်တာမှာကဲကိုလက်ပြီးမင်းတက်မင်းစိတ်ထဲမှာရှိတဲ့အတိုင်းကိုအယူသားဆုံးဝန်ခံပါမယ်ကြီးဟာဝန်ခံမှာကျမအရှုံးပေးခိုင်းနေတာဒီတယောက်ကြောက်တကယ်ချစ်ကြတယ်ဆိုရင်အနိုင်ရှုံးဆိုတာမရှိဘူး။မ
ဖျောက်ကိုတခါပြောပါတယ်။အချစ်ဆိုတာတဘာဝတရားပြီးတဲ့အလှဆုံးသက်ဆုံးတစ်ခု။ရှင်တို့မမယုံ။မကြည့်ရဲ။ဘာလို့မယုံတော့လဲမကြည့်။ရှင်အိုက်တင်ကောင်းတယ်။နာမည်ကြီးရဲ့။ဝင်းကလေးတွေကများသိကြကြတယ်။ဘာဆိုင်လို့လဲမကြည့်ရဲ့။ရှင်းပြောရမယ်။မင်းသားတယောက်ရဲ့ချစ်သူကိုအဖြစ်မခံချင်တာ။ရှင်ကျမအတွက်နဲ့ခံစားရရင်တော့မှအဲ့ဒီခံစားချက်ကိုကျမလုံးဝမယုံကြည်နိုင်ဘူး။ကြည့်ရတယ်။ကိုမင်းသားတယောက်ဖြစ်နေတာကမင်းအတွက်ကြီးမားသောဖြစ်ချင်တာပေါ့။ဘာမှမဆိုင်ဘူး။မင်းနဲ့မင်းကမမလိမ်ပါနဲ့။မင်းရင်နဲ့မယုံကြည်မှုကကိုလိုနှစ်ယောက်ချောင်းမှာရှိနေတာချစ်ဆိုတာတတ်ဖြစ်နေတာ။တို့ကြာချစ်ကိုရှင်းနာပါလေ။မင်းရင်ထဲမှာရှိတဲ့အဲ့ဒီမယုံကြည်မှုကိုခွာခြားပြစ်လိုက်တာ။မင်းကိုရှော့မတော့ပါနဲ့။မင်းကိုလောကမချစ်ဘူး။ဘာကြီး။မင်းမတရားလုပ်သွားတာ။ကိုကကိုရင်ထဲမှာရှိတာကိုအယူသားဆုံးဝန်ခံရတဲ့။မင်းဘုံခံသွားဘူးလို့။မင်းလောကမတရား။ဈေးတော့အကြာတောင်းငါတော့မိနေတယ်ဈေးတော့အကြာမဟုတ်မမလေးရဲ့ဈေးရပြန်လိုက်လမ်းထိပ်နာပန်းကြံမှာရွှေရှင်ရိုင်းနေတွေ့လို့မငင်းနေလူနေကြသွားတာဟင်ရွှေရှင်ရိုင်းနေလားဟုတ်တယ်မင်းသားဘသူမှတ်လို့လဲမမလေးရဲ့ဘသူမှတ်လို့လဲခါကြီးလုံနေပါနဲ့ဘသူလဲပြောကိုရှေးလေရုပ်ကလည်းချောတယောက်ဆောင်လာလည်းကောင်းဆိုတော့ပြိတ္တောက်ငြိမ်းပြီးကြည့်နေလိုက်ကြတာစစိမ်ပြက်လေပြန်တော့မပြန်ညင်သေးဘူးဒီမှာဈေးချင်းတော့ပါနေလို့အမလီနင်တို့ကလေပို့ကိုပို့ရဲ့နာမည်ကြီးတရုတ်ဆောင်ကောင်းတာများစမ်းလို့လားတော်တော်လောက်ဆန်ရှိရလို့အိမ်ကမှကားလိုက်လိုက်တာတော့မှအိမ်မဝင်မလားတွေ့ရင်တော့ကောင်းကောင်းချမ်းတွေ့ပါဘူးဟင်းဒါတော့သေရောမင်းသားအေးဒီဒီတော့ break မယ်ဟာလူပြစ်တယ်ဒါတည်းမရှိတော့ဘူးလေလို့လိုက်တယ်လို့ရှိတယ်လို့ရှိတယ်ဟောဒါပဲဒါလည်းပြန်ပြန်ပါဆိုင်ရတယ်เนาะမနေ့ဆိုတော့တယ်လိုက်ပြီလည်းညောင်းဦးပြပါလေခုနစားတဲ့တိုင်းလေမော်ဒယ်လေးလေပါလားသုံးချင်းပါလေပါလေမင်းသားမင်းတို့ကြားပါလေဝိုင်းမင်းသားအကယ်ဒမီမင်းသားโอเคโอเคအားလုံးအောင်သွားပြီနော်ကဲ break မယ်သိတော့ကဲပြန်နေကြလို့ရဒီမင်းတို့လမ်းထဲပန်းတန်တယ်မှာကားရိုက်နေဒီတစ်ပတ်လုံးလုံးနေရောညရောကားရိုက်နေတာ ਨੇ မျက်စိတော့မဆက်သွယ်ဖြစ်ဘူးဒါမဲ့အမြဲတော့သတိရနေပါကိုယ်ပြောမိပါနဲ့တရုတ်ဆောင်နေရင်အားလုံးကိုမိထားနိုင်တယ်သူကများတနေ့စကားမဆက်မင်းကိုချစ်တယ်လို့ပဲတော့ဖြစ်ပြီးမှာဟာကိုအဲ့လိုမေးလိုက်လို့ရင်းနေခုံပြီးတော့ချက်ချင်းတော့ဖြစ်မပေးနဲ့ဘူးနော်ရှင်နော်တကယ်ပြောတာကိုနောက်တာမဟုတ်ဘူး
။အနက်ဖန်ကိုရဲ့28နှစ်ပြည့်မွေးနေ့မစ္စတာဂီတာမှာလုပ်မယ်။ပွဲစုံမှာကြီးကြိမ်မှုပေါ့ခင်မင်းကြီးနဲ့လူတော်ပဲဖိတ်ထားတာ။အဲ့ဒါမှလည်းပြညာနဲ့6နှစ်မစ္စတာဂီတာမလာခဲ့နော်။ကျမလာကြင်လားမလာကြင်လားလို့စမ်းနာအောင်မေးဦးလေ။အမေတော့လာပြအောင်လာခဲ့။ဘာလို့လဲဆိုတော့အဲ့ဒီနေရာလေးကမင်းနဲ့ကိုနဲ့စိန်ခေါ်ပွဲလေးစားခဲ့တဲ့နေရာလေး။ပြီးတော့အဲ့ဒီနေရာလေးမှာပဲကိုရဲ့မွေးနေ့မှာမင်းကိုကိုအခွင့်အရေးတစ်ခုပေးချင်တယ်။ဆိုပါဘာအခွင့်အရေးများပါလဲ။ကိုရဲ့မွေးနေ့မှာမင်းကိုပြက်ပြက်သွားသွားအဖြေတစ်ခုတော့ပေးရလိမ့်မယ်။ချစ်ပါတယ်ဆိုတဲ့အဖြေပေးခဲ့မယ်ဆိုရင်တော့ကိုဘွားရဲ့ရှင်သန်မှုဟာပုံပြီးအထိပဲရှိလာနိုင်တာပေါ့ကွာ။ဘုဆိုရောကြောက်ရမယ်လို့ရက်ဆက်မယ်ဆိုရင်လေကိုတဲခွက်ခံလိုက်တော့မယ်။ဘာလဲဆိုတော့တိမ်ပကြီးဆိုတဲ့မင်းဟာကိုဘွားရဲ့အချစ်ဘူးပဲ။မင်းကြရလုံးတယ်။ကိုပေးမယ်ဆိုတဲ့အခွင့်အရေးရခဲ့တာပဲ။ခဲတော့လည်းဖြစ်ရင်ညနေ6နာရီမစ္စတာဂီတာကိုလာပြောင်းလာခဲ့တယ်။ဟုတ်ပါမယ်။ဘင်းကိုမချစ်နိုင်ဘူးဆိုရင်လည်းကိုမဆွေရှေ့မှာအားလုံးကြောက်မှာပြောလိုက်တော့ဒါမှမဟုတ်ဒီနေ့လက်တော့ပြလိုက်ပြီညပေးရလဲသိလို့လားမင်းရဲ့လုံသားလေးပြေးလိုက်တာကိုရပါတယ်ကဲကျွန်တော်ရဲ့ခင်မင်းရင်းနှီးတဲ့မိတ်ဆွေများခင်ဗျာဒီနေ့ဟာကျွန်တော်ရဲ့အသက်28နှစ်ကြီးတဲ့မွေးနေ့ပွဲလေးကိုအကြောင်းပြုပြီးတော့ဟောဒီဟာကျွန်တော်ရဲ့ချစ်သူတိမ်ပကြီးကိုကျွန်တော်ရဲ့နှလုံးသားနဲ့ဂုဏ်သိက္ခာပေးအပ်တဲ့ပွဲလေးဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်နဲ့အတူသူ့မုံကောင်းလေးများတောင်းရင်ပျော်ပျော်ပါပါသားကြတော့ကြပဆိုရင်လည်းကားရထရမှာနှစ်ပါသုံးပါလောက်ကြာ။ဘာလဲစိတ်ချလို့စိတ်ချလိုက်ကြည့်။အတိတ်ပဲမရှိအောင်ကျမဘယ်လိုထင်လို့လဲ။တခါဆရပါကွာ။အဲ့တော့ကိုကူးတဲ့တခါရင်နှုတ်ဆက်ခဲ့မယ်နော်။မနေ့ပြန်နှုတ်ဆက်ဖို့အချိန်ရချင်မှညမှာ။မနေ့အစောကြီးသွားမှာဆိုတော့ဒီတခါနှုတ်ဆက်ခဲ့နော်။ထားတဲ့အရာတွေကကိုနဲ့ကျမရဲ့
ချစ်သူကိုအားစလူကြီးလေချစ်သူဖြစ်သွားကြရင်တော့တနေမှာပဲကိုကဟိုးဝေရွတ်ထွက်သွားခဲ့ပြီးသွားမယ်ဆိုတာလည်းသိရတယ်နှုတ်ဆက်မခံခဲ့ရဟိုးအဝေးတနေရာစီရခဲ့ဖုန်းလေးနဲ့တော့မဆက်သွဲ့ခဲ့ဘူးချစ်သူနဲ့အတူလက်တွဲပြီးလူတွေထဲကိုရှောက်သွားမယ် ချစ်သူနဲ့အတူမြို့ပြင်တွေဝင်စိတ်ဆင်းနေစီသွားကြတယ်ချစ်သူနဲ့အတူငါအတူများကြတယ်ချစ်သူနဲ့အတူငါကင်စားကြမယ်ပြီးတော့ချစ်သူပကုန်းပါလိမ့်မယ်ပြီးစကားချို့ချို့လေးပြောကြမယ်ဒါပေမဲ့အဲ့ဒါတွေကမျောလင့်ချက်တွေပါပဲအဲ့ဒီမျောလင့်ချက်တွေဟာ ကြည့်လားခုနေရနေကိုပဲပြန်အောင်ပြင်မင်းစီကိုဖိုးဆက်နေတာမင်းကိုမတွန်းဘူးလားကွာမင်းနဲ့အရင်တွေ့ချင်တယ်ဟမ်ဒီချိန်တွေ့ရဖို့နေနိုင်တော့နေနိုင်ပြီးတော့မှာကလောကနေဒီကိုဖုံးဆက်ဖို့တော့တတိမရဘူးမလားဟာဟဲ့တွေ့တွေ့ချင်းအရင်စွတ်ပြီးတော့ရံမတွေ့နဲ့လေကွာကွာနေမှာအလုပ်သွားလုပ်တယ်ဆိုတာအမှုပညာလုံးကွာအလုပ်ထဲမှာစိတ်ကိုနှစ်ထားပြီးတော့ရတာလေ ไอ้เดี๋ยวเอาลูกช่องๆบลูๆๆๆย่ามาเอ้อะไรจังโฟนก็ตําเมไม่เสร็จไปนี่ล่ะกว่าอืมบาไปนี่ไหนๆนานี่ไหนๆเว้ยมะล่ะนี่ไหนๆลงมาไม่ย่าล่ะเว้ยพี่เอ้แกว่าอูก็เมนูไอ้นาหยอดออกมาแชนเนลซิมิกูเนี่ยตื่นเนาะฮะเบ้เฉยชื่อไหนพี่แหละนายโหแล้วจิอูนี่ญาณนายจ่อนี่เปียว ကြည့်ရအဲ့ရထားကြဘူးယူလေးနဲ့လည်းချစ်ဖို့ကောင်းတာပဲနော်။ပါလေကွမတော့လာလား။ခုမှကြောင်လာလို့ရပါတော့။ဘာမှလုံးမသိဘူး။ညနေတော့ကောင်း။အော်ခုမှပြန်ရောက်တာ။ဟိုးရောက်ချင်းတွေ့ချင်တော့ဖုန်းဆက်ရအောင်။ဟောကွာ။ခုတွေ့လိုက်ရတာလေ။တွေ့ချင်တဲ့အချိန်မှာအဲ့လိုတွေ့လိုက်ရတာစိတ်ထဲမှာဘယ်လိုကြည်နူးတာမှမသိဘူး။သူတမီးကြီးသားချင်းတွေရရရရနော်။ညနေတော့ကောင်း။ဆုံးတော့မဆုံးဘူး။ဒါတက်
ရှင်နဲ့တမနဲ့ဖြစ်ပြတာလားရှင်တို့ကုံညာနေပဲဖြစ်နေရှင်ရင်နဲ့ခံစားချက်တိုင်းကျွန်တော်ရိုးရိုးလေးချက်လို့မရတော့ဘူးကြည်ရလဲကွာကိုကအကျင့်ပါသွားလို့ဟာ
အကျင့်ပါတယ်ဆိုတာလေကိုလိုတိရုပ်ဆောင်တယ်ဆိုတာဒီလိုပဲဟိုလူတွေဆေးရတယ်သူတို့ဆေးရတယ်သူတို့အခုအကျင့်တွေလိလာတင်ယူနေရတာဒါကြောင့်ပါကဲပကြီးမြို့ကိုလွမ်းလို့လာတာပြန်ဖြစ်ဖို့လာတာမဟုတ်ဘူးသူပဲစကားအမျိုးမျိုးပြောတယ်အကြီးမင်းရဲ့ကိုအသေးရောက်တိတ်လို့တက်တာအခုလိုတာနိုင်နေခြာယူတော့ကိုအားမရတော့အော်ပြီးတော့မင်းတို့ကိုကလောကနေစတာလှလာလေးတစ်ထည့်ဝဲလာတယ်အမင်းကိုလည်းဝပေးခြင်းတော့ချမ်းမြေထွက်ခဲ့ပါလားဟာဒီမှာချမ်းသာကခတ်ထားတယ်အပေါ်တက်ပြီးတော့ပြန်ယူလို့ရှင်လူကြီးရန်လို့ကုန်မှာပေါ့ကဲမင်းမထွက်လောက်ဆိုလည်းကိုချမ်းနဲ့ကြော်ဝင်တော့မှာပေါ့ဟာဟိုမင်းသားဖြစ်ပြီးအဲ့လိုကြီးကြော်ဝင်လို့လားမင်းသားလည်းလူပဲကွာလေတော့ပါအောင်လေ။ကို။အာ။ဒါလည်းကိုကလောနဲ့တူကြီးကောက်ပါလား။ဘယ်ကိုကိုရောဘယ်ပဲနော်။ကားလေးဆက်မောင်းလို့ကောင်းကောင်းပဲအဲ့ကြောင့်ကျန်ရပါမလားဘယ်နဲ့လဲစီးသွားတာချစ်တယ်မင်းနဲ့ရောင်ရဘာမှမတော်ဘူးမင်းကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မင်းအဲ့ခါကျမှမင်းရောအဲ့ကလေးမအောင်သူများတို့တွဲကွာမှာပက်လက်ညောကြရမှာမမြင်နိုင်တဲ့ကိုချစ်ကောကိုယ်ကိုယ်ရန်ခလို့သူရဲ့ဖြစ်တည်မှုကိုမျက်နှာလို့ကိုဟာမင်းတို့အိမ်နဲ့အတူနေကြတဲ့ယောက်ျားလေးနဲ့မိန်းကလေးဘလောက်ပဲတည်ရှိပါတယ်ပြောပြောမယိုးသားတဲ့စိတ်တွေရှိနေလို့ကတော့အဲ့စိတ်တွေကိုဘယ်လောက်ထိထိန်းချုပ်နိုင်မှာမလို့ရှိလာရခက်တိမ်မို့မျိုးသိလို့ထားတဲ့တော့လို့ထားတဲ့ဆန္ဒကိုဖွင့်အောင်ဖြေရှာစေအရင်ကတော့ကြွေညာပဲအရင်တည်တာတဲ့တော့လို့ထားတဲ့ဆန္ဒကိုဖွင့်အောင်ဖြေရှာစေမို့ကိုပိုင်ဘက်ကနေပြီးတော့တင်းကိုလက်ထပ်ဖို့တင်းကစားပြီးတိုက်တွန်းရလောက်တဲ့အထိတော့ဒီမလုံးနိုင်မဖြစ်တဲ့ဥဆိုတာတိပြီမဲ့ရောင်ကြီးတော့ပြည့်ရှိပါရဲ့မမမမမမမငါရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တပတ်လူကိုပျော်ရွှင်စေချင်တာမျိုးလုံးကထင်တယ်သူဖကိုဖမတိတဲ့ချက်မျိုးလုံးလုံးတလေးကိုဘောင်းကထားလို့ပြူရောင်လေးကိုကလာလေးစုကဘာဘုမမင်းမရှိတော့တူဖကိုဖရှိတဲ့ဒီစီကိုချိုးဖောက်ဖို့ဘောတဲ့တော်ဝင်ရှိရတူလဲကျွန်တော်ရဲ့အဲ့ဒါတူဘောဘသူဘောဝင်ဆွတ်ဖတ်တာကျွန်တော်မကြိုက်ဘူးခင်ဗျာစနာကိုထိန်းချုပ်ဖို့ဖြေရှာစေမို့ချစ်စွာစာတီရေကူကူတယောက်တည်းဝယ်ရှောင်းလီချစ်ခဲ့ခတာကူကူကရှောင်းလီမချစ်တဲ့လူဖြစ်လာThank you.
လို့လုပ်ပြီးရောက်နေတယ်။မနေ့ကအနေချန်နဲ့ဆင်လာတော့ဒီမှာကိုကားကြထားတွေ့ရတယ်လားလို့ရတယ်။ကာနံသူ့ပါဆိုမျက်နှာတွေဝန်တည်ရင် breakup ကိုစားနေ။အေးလေသမီးရေ။မောင်ရွှေရေကအဆမ်းပဲ။အိမ်ဝမှာကားဆက်နှိုးပြီးအကောင်ဖွင့်ပြီးအိတ်နေတာ။အမေကဘာများလုံးနေတာပါလဲလို့အံ့ဩနေတာ။နောက်တော့မှညကသူနေကပြန်လာပြီးသမီးကိုလက်ဆောင်လာပေးတာတဲ့။အိတ်ရှင်လို့အိမ်မပြန်မဲအိတ်နေတာလေ။ဖြစ်မှဖြစ်ရလေကွယ်မလဲကြမှာပြည်လဲရပါလေမောင်ရွှေရေသမီးနဲ့သူနဲ့ချစ်သူတွေဖြစ်နေကြရဲ့မယ်အင်းမမေထင်တော့ထင်တာပဲလူငယ်တွေရဲ့ကိစ္စကိုမမေထူးထွေပြောစမ်းမရှိပါဘူးကွယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အန်ဒီအားတစ်ခုတော့ပြောချင်တယ်ကိုရွေးချယ်တဲ့အပေါ်မှာကိုယ်တောင်းပါပဲ။မိုင်လခမိုင်လသိခနဲ့အဲ့ဒါအန်ကလေးဝါတာပဲ။စားတော့သမီးတို့သဘောပေါက်ပါလေနော်။အေးသားတို့လည်းဒီနေ့အိမ်မှာသမီးစားဖြစ်ရအောင်စကားလေးပါလေးပြောကြတာပေါ့ကွယ်နော်။သားသမီးတို့အိမ်ဝင်ထွက်သွားလာအောင်နော်။သားအတွက်ဒီအိမ်ကမစိမ့်ပါဘူးလေ။နော်။ဟုတ်ကဲ့ပါနေ။အဲ့ဒါကျွန်တော်ခွင့်ပြုပါအောင်ကျွန်တော်ဒီနေ့ယူတင်သွားအောင်မလို့ပါ။အေးကွယ်အေးကျမပါပဲလို့လို့မိသားတွေဖွင့်ပြောတတ်တဲ့အချင်းရှိတယ်။အကြောင်းမလို့ကျမမိသားတွေကလည်းကျမကိုယုံတယ်လေ။အဲ့ဒီယုံကြည်မှုကိုလည်းကျမဘယ်တော့မှအလွဲသုံးစားမလုပ်ဘူး။ဒါကြောင့်မလို့ကျမတို့နှစ်ယောက်ကြာဖေနဲ့မေဖွင့်ပြောလိုက်တာ။ကောင်းပါလေ။အဲ့လိုစိတ်ဓာတ်မျိုးကိုကိုကြိုက်တယ်။လေးလဲလေးစားတယ်။တန်ဖိုးလဲထားတယ်။ကိုလည်းကုန်းမိသားတွေကိုဖွင့်ပြောပါအောင်မယ်။ပြီးတော့နင်းနဲ့လည်းတွေ့ပေးဦးမယ်။ကဲကိုပါမလား။Hello, ပကြည်လားကြည်ဒီနေ့ကိုရကွန်းလာခဲ့ပါလားကြည်ကိုတွေးကြတယ်ဟာကိုချစ်သူတရုပ်ဆောင်လာတာလိုက်ကြည့်ကြပါရဲ့အကူကလေတရုပ်ဆောင်တဲ့ခါကျအသက်ဝင်လုံးလို့တခါစီကျန်ကြည်ရနေကိုမွန်းကျက်နေရကိုရဲ့ကဲပါဒီနေ့ဆိုင်မသွားကိုရကွန်းလာခဲ့စမ်းပါကိုရကွန်းမှာအလုပ်တွေပြင်မှန်းတဲ့ခါအနားမှာချစ်သူရှိတော့အားဖြစ်တာပေါ့ဟမ်ပို့ပြီအခုပြောနေတဲ့အလောကတရုပ်ဆောင်နေလားတကယ်လားကဲပါလို့စကားရည်နဲ့ပြောမနေပါနဲ့တော့လာပြန်အောင်လာခဲ့တနေ့လုံးကိုဒီမှာပဲရှိမှာဆက်ဆက်လာပြန်အောင်လာခဲ့နော်ဟုတ်ကဲ့ရှင်တောင်းလို့ကောင်းလားမောင်မောင်ချေရုံနဲ့စားချိန်လာတာဟုတ်ကဲ့နားမလဲတော့ခင်ရောအောင်ချစ်ကိုချစ်တတ်တယ်ရယ်။အဲ့ဒါမြမမေတတ်မှတ်လေ။ချိန်တော့မောင်ကချိန်ချစ်တယ်ပဲ။မောင်ကတော့ကာတ်တို့ရနော်။ရတယ်ရတယ်ရတယ်။နောက်တစ်ခါကဟိုနောက်တစ်ခါအကောင်မိုင်းလေးကတ်ကြော်လေး။နော်။အေးကင်မရာဒီအင်္ဂါပဲနော်။ဒီတိုင်းဒီတိုင်းပဲနော်။အဲ့မင်းသမီးကနေပြီးတော့မင်းသားကိုနော်ခြေချမအရှိကိုစော်ရဲဆိုပြီးတော့ဖားရိုက်ထလိုက်မယ်။အဲ့မှာမင်းသားကနေပြီးအရင်ကံမင်းနဲ့မင်းသမီးလက်ကိုဖမ်းကန်လိုက်ပြီးတော့မှဖားတိုက်ပြီးတော့ရှိတာ။နောက်သေယောပြီးလို့ရှိတာနော်။မင်းသမီးကလည်းလူစိတ်တော့လူလိုကောင်းဆိုတော့ကိုတကယ်ချစ်လို့ယူထားတဲ့ယောက်ျားကိုမချင်းတဲ့စိတ်ဓာတ်မျိုးကြီးဖြစ်ပေါ်နေတယ်ဆိုတော့နော်။အရင်ခံစားပြီးရိုက်တာ။မင်းသားကလည်းသူ့ဘာသူကြည့်ပြီးတော့သွားလိုက်တာ။အဲ့တော့ဟုတ်ပြီနော်။ပြီးတော့မှကျွန်တော်ဟိုကိုစက်ပြီးပြန်ပြီးတော့ထိုးပြီးဟာလား။ဟုတ်ကဲ့လေပြန်ပြောလိုက်ပါဟုတ်ကဲ့သူရတဲ့ကျွန်တော်မသိခင်ဖမ်းမှာဟုတ်တယ်ဟုတ်တယ်မြန်တော့မြန်တယ်မြန်တာပြီးအောင်ပါပြီးရအောင်နော်ပြီးအောင်တကားတော့ကိစ္စကြည့်ပြီးကိစ္စမကြည့်ဟုတ်ကဲ့ကဲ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 က
ရာဒေရာဒေလုံးမနော်ဟေးရာဒေရာဒေဟေးမင်းငါမတော်တဆလက်ထလိုက်တယ်လို့ပဲမင်းမှတ်ထားအတသက်လုံးမတော်ဘူးနော်ရှင်ရှင်တမစီကိုစော်လာတယ်ဒါနောက်ပြီးရတာဘယ်နဲ့ရေးနေတာလဲဒီမယ်လေးမို့ဒါဒါဒါဖမ်းပြီးမှတော့ကြည်ရမှာမလားဘို့တိမဆိုတော့လက်သားမပါဘူးဟုတ်ကဲ့ရရင်လည်းပဲဟုတ်ကဲ့ရရင်ရရင်ဘုန်းကြီးကတူဘယ်ရောက်မှာမတော်တဆလက်ထလိုက်တယ်လို့မှတ်ထားလိုက်ဒါတသက်လုံးမှတ်ထားဖို့နော်ဒီကမစ်ကိုဖောင်းလာလိုက်ရရဘူးကားဒီနေ့ပြီးပြီနားရတော့ဒါနော်ဟဲ့ပြီဝေးမှာပြီးတာလေပြီညနေရပါပြည့်ညာလေဟောဆရာမလေးကျောင်းကခေါ်တော့သူကခေါ်ပြီးတော့မှခုတော့ခေါ်ရင်လုံးဆုံးပေါ်အောင်နေရ။သူနဲ့ဖက်ပြီးစိတ်မလုံနဲ့ပတိ။သူကလေအဲ့ဇက်ကားထဲမှာစိတ်သွင်းထားပြီးဆိုအဲ့ဇက်ကားရဲ့ဇက်ကောင်ရဲ့စိတ်ပဲ။ဟမ်ခုချက်သူပဲပြောပြောရွှေရွှေတော့နှုတ်ဆက်တင်ပါလေ။လောက်လေးနှုတ်ဆက်လို့လည်းသူ့မှုကပြတ်မသွားဘူး။သူကဒီကားထဲမှာကသူ့ရဲ့ကြိုင်တာကခန့်ကျက်ကြမ်းပတိရဲ့။သူကလက်စားချစ်တတ်တယ်။ဒီအညှို့ကြီးရဲ့ဒါတော့သူချစ်လို့ယူထားတဲ့မိမောက်လာမှာသူကစိတ်စိတ်နဲ့ပြန်ပြီးလက်စားကျင်တဲ့ကာရက်တာမျိုးဖះဖះမတင်လို့စက်ကြီးอ่ะဖះတာမင်းလည်းပကြီးရဲ့မင်းရဲ့မိတ်တက်ကြီးတာမှာရိုက်တဲ့စင်းနေဆိုအရန်ကောင်းတာပဲတိလားချယ်ရီယာအဲ့ထက်မှာမာနကြီးရဲ့မိမလေးဩချယ်ရီစရာဇကားရဲရမတင်ရနာမည်နော်သူ့ကိုပြန်မတက်ရကောင်းမလားဆိုပြီးသူ့ကိုတိုက်ကိုတက်ရစင်မယ်ဆိုပြီးစိန်ခေါ်ပြီးလိုက်တာလေအဲ့ဆိုအဲ့ဇက်လန်ဘသူဇက်လန်လဲကိုကြီးပြောပြရတဲ့ဇက်ပဲကိုကြီးရဲ့ဇက်ညောဆရာရဲ့ဒရိုက်တာရဲ့ဝိုင်းဆန်းထားတဲ့ဇက်တဲ့ဇက်လေးရဲ့ဇက်ပါလေဖြစ်မဖြစ်ရလားကိုမောသူ့အတွက်ကိုမောသူ့အတွက်ဇက်ဖြစ်နေပါလားစိတ်ဝင်စားစရာတော့ကောင်းသွားပဲဟိုနောက်ဆုံးတော့ဘလို့ချစ်ပြီးတော့ဘလို့လက်စားချိန်လိုက်တာလဲ။ဟာဒီလိုလေ။ तू ကလူကိုလက်ဖျားနေတာမထီဘူး။စိတ်ကိုထိခိုက်တာအောင်ပညာပေးတာပေါ့။အညိုတေးတကူကြောင့်မိမျိုးစုံနဲ့သူ့ကိုကြွေအောင်လုပ်။အဲသူ့ကိုပြန်ချစ်သွားပြီဆိုတော့မှမိမျိုးစုံနဲ့ပြန်ပြီးနှိမ့်ဆက်တာ။အဲ့လိုမျိုးပေါ့သူကြီးရဲ့။ဘလို့နီးနေလဲမသိ။ဥပမာသူများတွေနိမ့်နေကြက်ကြက်အိတ်နေတဲ့အချိန်ညာကြီးနှစ်နိုင်ထူလာဖုံးဆက်တာမျိုးပေါ့တမင်းနဲ့ဆက်လာလေမသိနဲ့အသေးစိတ်တော့မသိရသေးဘူးဇလန်းထက်မှပဲသိရမှာပဲပကြီးသိချင်လို့ရှိရင်ခဏနေမသိတော့တန်ရိုက်လို့ရှိရင်လိုက်ကြည့်လေအော်လိုက်တာမသိအခုမသိပြောတဲ့ဇလန်းကလေဟိုအပြင်မှာကိုရင်းနဲ့ကိုရင်းနဲ့ကျမနဲ့ဖြစ်ပြနေတဲ့ဇလန်နဲ့တထထဲပါပဲ။သူပါရွေကျန်းနဲ့ဒီဇလန်ကိုလိုက်ရတာလည်းမသိဘူး။အဲ့ဇလန်နဲ့ရလို့ပဲ။ကျမတို့ကလည်းစားချေစင်နေအောင်များလားမသိဘူးမသိ။ဒီဇက်ရတော်တော်မှုဝင်တယ်ဆိုယူပါ။ခန်းစားချက်တွေကတူလာဘူးမင်းသား။ကျမပြန်မယ်။ဟမ်ဘာဖြစ်လို့လဲမကြီးနောက်တစ်ခါရှင့်ရိုက်ကွယ်မခေါ်ပါနဲ့ရှင့်ကိုကြည့်ပြီးမှလဲကျွန်မတဖြည်းဖြည်းနဲ့ကြောက်ကြောက်လာဘာလို့ကြောက်လာလဲရှင့်စီမလေးအတုနဲ့အစစ်ဆိုတာဘယ်လိုခွဲခြားရမှန်းမသိတော့ဒီစမရှင့်နဲ့အခုရိုက်နေတယ်ဒီဇလန်းနဲ့ရိုက်ွက်တယ်ရှင့်နဲ့ကျွန်မနဲ့အကြောင်းနဲ့တထထဲတူနေဘူးလားအော်မကြီးရလဲဒီဇလန်းကကိုရိုနီယောက်ချောင်းကိုအခြေခံပြီးတော့ဆိုက်ရင်ခွဲတာသူ့မှာပေါ့ရှင်နဲ့ကျမနဲ့နှစ်ယောက်အကြောင်းဆိုကိုကြီးကိုတာကိစ္စလေးရှင်အလုပ်တော့ဘာဖြစ်လို့ထည့်ပြီးအတုံးချရမှာလဲမင်းဦးကြီးကိုပြောပြမယ်နော်အတုံးချတာနဲ့
သုံးပြူလာတော့မတူဘူးနော်ကွာအသုံးပြူလာဟိုကိုလိုကူရုပ်ရှင်တွေရိုက်နေဆိုတာလေဒီလူတွေတည်းကဇာလန်းတွေကိုပဲရိုက်တာလေအဲ့တော့ကွာလေဒီကားရိုက်မယ်ဆိုတော့ဒီကိုလိုနှစ်ယောက်ရဲ့အကြောင်းကိုအခြေခံပြီးတော့ဇာလန်းတည်ပြီးရိုက်တာဆိုတော့အာပကြည်ပြောလည်းမှန်ပါတယ်ကိုလိုနှစ်ယောက်အကြောင်းကိုကိုထည့်သုံးမိကိုဘုံရှင်အသုံးချကြတယ်အသုံးချကျမအယုတ်မဟုတ်ဘူးနော်လူလူရှင်ကိုကြည့်ရင်လည်းလေကျမရင်ထဲမှာဘလို့ခံစားရလဲသိလားကဲတော့အောင်ကြည့်ရဲ့ရှင်ကျမကိုပတ်နေတယ်လို့ပဲခံစားရတယ်ကောင်းလိုက်တဲ့စကားလုံးလေးကိုထည့်သုံးမိပကြည်စိတ်ဆိုးမယ်အခုပကြည်ပြောလိုက်တယ်ဆိုရင်နဲ့ခံစားချက်နဲ့ထွက်လာတဲ့စကားလေးဟာတုံတုံဇာညွန့်စရာလုံးအဲ့လိုစကားလုံးမျိုးရွေးချက်ထားမယ်မထင်ဘူးဟုတ်ကိုပြင်ရလို့ရတယ်ဟာโอเคโอเคကဲကြားလိုက်မယ်နော်ကွာ seriously ကွာကျမအယုံမဟုတ်ဘူးရှင့်မသိနေကျမဘယ်လိုခံစားရလဲရှင့်သိလားကဲကြောရှင့်ကျမကိုတတ်နေတယ်လို့မခံစားရလဲကျမကိုတတ်နေတယ်လို့မခံစားရလဲကာမင်းဆုံးမရဘူးလားမိမလာကြည့်နေနဲ့มิสเตอร์กิจามาสั่งขอแก่หนูว่าละอธิเจ๋งพี่หอบตาละไม่หอบไอ้หยอตูหน่ายวะบ่ฮะตูอ่ะมินโกโกจุยโกจุยเสียได้มั้ยဆိုပြီးတော့စိန်ခေါ်သွားခဲ့တာလीမာตูကိုတကယ်ချက်သွားတာဟုတ်ဟဲ့ဟဲ့ဘယ်လိုဇလန်ကိုตูခုရိုက်နေဆိုမင်းသမီးကမတ်တင်းဆိုအော်ရေဘာသူပြောလဲကိုရွရောင်နဲ့တွေ့လို့ပြောပြနင်းလက်ကိုရွှေရင်းနဲ့ဇလန်ကိုตูအဆအဆုံးသိတယ်တဲ့อะหลูเว้ยပြောล่ะกูยื้อหยาโอ้กูชวยอ่ะมาပြောว่าได้มั่นแหละเนี่ยอ่ะแต่ตู่จี้จี้เจเจนี่ပြောแกโหลแต่ตู่อ่ะอเนกกะๆเนี่ยนี่ก็ไม่ย่าหยาไล่จ้าแกด่าแหละตะเกเรแล้วตู่ย่าแกเด้แหละตู่อ่ะบ่ต้องมาชมอูแหละสนั้นตะบုတ်ก็อเนกย่าไล่จี้แหละอะหลูเว้ยပြောล่ะกูยื้อหยาပြောล่ะเว้ยลิจะเจอเลยสรว่าอ่ะฮะกูอ่ะมาตรุกูตรุโรดเต็มมาเว้ยตู่นำเมจิเมน้องสอกูซูอ่ะบ่ฮะเนี่ยแหละตู่อะเต็นซ้อไล่ลูกตู่อ่ะอานาปานาเนี่ยเปลี่ยนมีจุยอ่ะบาเลยลูกกวยมันไม่ပြောอ่ะไปกั้นก้าวเลยมั่นกูชวยอ่ะทุกคนตู่โอเวอร์คอนฟิเดนซ์ขึ้นเนี่ยเนี่ยดูบาเลยฮะเราก็เอาตะโพตู่เลยตู่ติยุส่องตองล้นลูกโกไจ่ตาตู่ติยุส่องกองล้นลูกงาเราตู่จောက်ล่ะเว้ยงาอัจฉิโกเราตู่ไอเทนกองๆปริเยจ่อๆเนี่ยย่าอ๋องอยู่ตัวดีล่ะกูกูยูอ่ะပြောอ่ะผิดไหนเนี่ยตู่เนี่ยงาเนี่ยสะลันရုပ်ရှင်တင်ပြီးပြန်ရိုက်ထားရဲဆိုတော့သူငေါ့တက်တက်အတုံးချာဖြစ်နိုင်ဘူးလားဟာလည်းပြပြငါကကိုရွှေရဲ့ချစ်သူဖြစ်ရအောင်ခုံရမှာပေါ့ပကြီးရဲ့ငါဘာကိုခုံရမှာလဲငါသူ့ကိုတကယ်ချစ်သွားလို့ချစ်လိုက်တာငါသူ့ရဲ့ကြော်ကြားမှုတွေပကတနာတွေလိုချင်လို့မဟုတ်ဘူးအဲ့ဒါတွေကငါစိတ်ကိုတော့အနှောက်အယှက်ဖြစ်နေသေးတယ်ငါကလေသူ့ကို normal ပဲဖြစ်စေချင်တာตัวอัมโดเวဖြစ်နေတယ်ဟာငါတို့ကတိတိလောက်လေးပြောတာเนาะညော့ကာကန်ရှင်မယ်ပိုတိမှာပေါ့ကြည့်ရပြောဟမ်ဟိုလေဟိုရှင့်ကိုပြောစရာရှိလို့အဲရှင်နဲ့ကျမပြောနေကြနေရလေဟိုမျိုးပြင်တဲ့နေရမှာလေအဲ့ဒီမှာကျမတော့ပြောချက်တယ်ဘာလို့ပြောမလို့လဲဗျာဖုန်းနဲ့ပြောလို့မရဘူးဖုန်းနဲ့ပြောလို့မရလို့ပေါ့အရန်ရေးကြည့်ရဒီမှာကားလိုက်နေတာထွက်လာလို့ပဲဖြစ်မလဲဗျာအရေးကြီးပြောစရာရှိရင်ရှူတင်လိုက်ခဲ့လေကျမအမြဲတမ်းရှင့်စီကိုလာနေရပဲဒီတစ်ခါတော့ကျမစီကိုလာတာပဲကျမလိုချင်တယ်ရှင်လာခဲ့ပြီပါဘကြီးမင်းဘာတွေစိတ်ယူပေါက်နေလဲကိုပြောပြီးပြီဗောဒီမှာကားရိုက်နေလေလို့ကိုထွက်ရှူတင်ပြတ်သွားမှာဗောကွာကျမရှင်းလောက်တော့မှရေးမကြည့်တော့ဘူးကားရိုက်နေလေရှင်ကအဓိကပဲဥစားတနာရေးလောက်ပြည့်ခဏလေးထွက်ခဲ့လို့တော့မရအောင်လားဟာခက်လိုက်တာဗကြီးရဲ့
မင်းကိုအချင်းချင်းနဲ့ရှင်းပြခဲ့ပြီကိုအခုလှုပ်လှုပ်နေတယ်ဆိုတော့တခြားလုံးမဟုတ်ဘူးအနုပညာပဲကြည့်အနုပညာအလုပ်ဆိုတော့ကိုရဲ့စိတ်တွေအာရုံတွေအားလုံးမပြောင်းလဲအောင်စူးစီးပြီးဖြူတီသားနဲ့သမီးလုံးရတယ်တော့ပြည့်ပြီးတော့ငါမင်းသားပဲလှုပ်ချင်တာလှုပ်လို့ရတယ်ဆိုပြီးကိုကြီးကိုတာကိစ္စအတွက်နဲ့ဖြူတင်ရတော့ကိုအပြတ်မခံနိုင်ဘူးကြည့်ဒီလှုပ်လှုပ်တယ်ဆိုကိုတယောက်တည်းလှုပ်တာမဟုတ်ဘူးရက်ကွန်းမှာလူ5 60လှုပ်လှုပ်နေကြကိုတယောက်တည်းအတွက်နဲ့ဒီဖြူတင်ကိုအပြတ်တော့ကိုမခံနိုင်ဘူးကြည့်ကိုနားလည်အောင်ကြိုးစားစမ်းပါပဲကြည်ရဲ့။ဒါပဲနော်။ဤတန်ကကတူ။ကိုကလေခြေလေးကိုအယုတ်ကလေးတရုပ်လို့ကိုရင်ဝင်ထဲမှာထွေးပွေထားတင်တာ။အယုတ်ကလေးတရုပ်လို့ဟုတ်တာဗော။အယုတ်ကလေးလို့ကိုရင်ဝင်ထဲမှာထွေးပွေပြီးတော့ထားတင်တာ။မင်းကဘယ်လိုလုပ်ရလဲ။ဘာလို့မှမသိပါဘူး။ဟုတ်ပါ။သူကြားထဲမှာငါအလုပ်ဆိုတော့မင်းကိုငါ့ကိုလာပြီးရှက်ခွဲနေရဟမ်။ဘယ်လိုဖြစ်နေရလဲ။ဘုံမဖြစ်စိတ်တုံတာပေါ့။မင်းစိတ်တုံခြင်းငါတယောက်တည်းပဲတို့။ဒါငါအလုပ်လုပ်နေတဲ့ရှက်ခွဲ။ငါတယောက်တည်းလုပ်နေတာ။ညာနဲ့လုပ်နေတယ်။ငါအလုပ်လာနောက်ပြန်ငါရန်သူပဲတော့။မသိဘူးမသိဘူး။ငါပြောတဲ့အချက် like ခဲ့။ like ဟာကြည့်မင်းစိတ်အေးထားမင်းပြန်တော့ငါစိတ်တွေတိုးနေတော့ငါ့ကိုထိတာငါကလေးသားချစ်တယ်ဆိုတော့မင်းသိတယ်ရှင်ကျမကိုလက်စားချစ်ပြီးပြီပဲရှင်ကျမကိုချစ်တာသွေးရောသားရောချစ်တာမှမဟုတ်တာဒီမှာကြည့်အဲ့ဒါမင်းမှသာမင်းတန်တရားတွေအသက်လွတ်ကြီးနေတာဘာဖြစ်ဖြစ်လေရှင်ကျမမယုံဒီအလောက်တော့မယုံဘူးမင်းငါ့ဘာလို့စားလဲချစ်ခဲ့ရှင်ကျမအဲ့စကားပြောရတယ်ဟုတ်လားရှင်ကိုကျမချစ်ရရှုံးမှန်သိတယ်အဲ့ဒီအရှုံးကိုကျမကြည်ကျင်းနဲ့နဲ့ကြိုလက်ခံခဲ့တာရှင်ရလေးဒီစကားတစ်ခုနဲ့ကျမချစ်ကိုအပြစ်သတ်လိုက်တာပဲဟုတ်သေးဘူးကွာကိုပြောမယ်မပြောနဲ့ဘာမှမပြောနဲ့ရှင်ကိုကျမမပြတ်နိုင်ဘူးလို့ထင်နေလို့လားရှင်မေးဒိဗယ်ဖြစ်တဲ့စကားလာမပြောနဲ့တော့ကိုလက်မခံဘူးလက်မခံလဲပြောရမှာပဲတကယ်တမ်းကျတော့ရှင်နဲ့ကျမအိမ်မက်ပဲအဲ့ဒီအိမ်မက်ကနေကျမအခုလန့်လို့သွားပြီတော်ပြီအားလုံးပြီးပြီရှင်ကိုလည်းကျွန်မပြတ်ပြီမင်းသုံးသူနဲ့ပြောတဲ့စကားကိုလုံးဝလက်မခံဘူးမင်းစိတ်အေးထားပြီးပြန်ရှူတင်ပြီးတော့ပူလာခဲ့တယ်ဘာမှလာမပြောနဲ့ရှင်နဲ့ကျွန်မဇလန်ပြီးတယ်ကျမလည်းကိုရလို့ရလို့ရတယ်ကြော်ပါမယ်ကတော့မှားတယ်မားလိုက်တယ်ကြားပဲကိုရရဲကျွန်တော်အလုပ်ကဘယ်တော့မှကျွန်တော်ကြောင့်နောက်ဆက်ဖြစ်မခါလောက်ရပါမယ်တဲလာခုနစီဆက်ရလိုက်မယ်လေပြောရမယ်ဟဲ့ရမယ်ရမယ်ဆိုင်နေဆိုင်နေတော့သူကအလုပ်လုပ်နေရတာဆိုတော့အချိန်မရှိဘူးဆိုသူကတော့ဒီအနာရတယ်ခုခတ်ပြီးတော့ပေါ့ကွေနောက်ပါမယ်သူသိပြီးတော့နင်းနေတယ်မဟုတ်လားဝေယမလူမင်းနိုင်အောင်ပတ်တဲ့
မင်းဝမ်းစိတ်လိုက်တော့သူဟာငါ့ကိုမပေါ်ပါအိမ်နေစားခဲ့တာပါလားရှက်စလိုက်တာကျမတို့ရဲ့ချစ်သူဘဝတကယ်ပဲပြည့်စုံသွားပြီပေါ့ကျမတိတ်ပြီ။ဘင်းစပြီးကိုဖြတ်ပိုင်ခွင့်မရှိဘူး။ကိုရဲ့ဂုံတိတ်ခေါင်မင်းရိုက်ချိုးခွင့်လည်းမရှိဘူးဆိုတော့မင်းမမေ့နဲ့တော့။ဒီစကားတွေပြောကျမစီရောအချင်းတော်ရောက်လာ။ဟုတ်တယ်။နေ့လေရှူတယ်မှာလူတွေအများကြီးရှိမှမင်းနဲ့စင်းမရှင်းကျင်တော့လူရှူနေပြီးမှလိုက်တာ။ကဲပြောဘင်းကကိုမရဝင်ရှင်မင်းဘာတွေပြောလဲမင်းရင်ထဲမှာရှိအကုန်ပြ။ရှင်ကျမပြက်ပြီလို့ပြောပြီးပြီပဲ။ရှင်တို့ကျမပြက်ပိုင်ခွင့်ထက်ပိုင်ခွင့်ရှိရဒါကျမရဲ့အခွင့်အရေးပဲအထိပယ်မရှိလိုက်တာကွာရှင်လုံနေတာရှင်ပြောနေတာတွေအားလုံးဟာတကယ်ဖြစ်နေတာလားအိုက်တင်လုံနေတာလားဆိုတာကျမခွဲခြားလို့မရအဲ့ဒီအိုက်တင်တွေနဲ့ကျမကိုလဲစားတာမျိုးလဲကျမလုံးဝသိမခံနိုင်တော့ဘူးမင်းကိုတကယ်ချစ်ခဲ့တာပါဗျကြီးမယုံလုံးဝမယုံဘူးရှင်ကျမကိုလဲစားနေတာကျမနှလုံးသားထဲမှာကုံချမ်းနေရှင်လာရှာနေတာကျမသိသွားပြီဟာဘကြီးမင်းရဲ့ဆွဆွဲချက်တွေခိုင်မာပြင်းထန်လာရတာကွာမင်းကိုကိုချစ်တယ်ဆိုတော့ကိုနှလုံးသားထဲကစီစင်လာတဲ့အမှန်ဆုံးသစ္စာစကားတွေပါဘကြီးရှင်ကအချစ်ကိုတကယ်တန်မှုထားတဲ့လူမျိုးဟုတ်ပါဘူးအခုချိန်မှာရှင်စီကကျမတစ်ခုခုတောင်းဆိုလိုက်ပလန်လာသေးပါဘူး။ကြိုက်တာတောင်းဆိုနိုင်ရဲ့။ကိုဘာမှသိစရာအကြောင်းမရှိဘူး။မင်းကိုကိုချစ်တယ်ဆိုမင်းယုံကြည်ဖို့အတွက်ကိုဘာနဲ့တက်စီပြအောင်လဲပြော။ရှင်တကယ်ပြောနေရလား။ကောင်းပြီလေ။အဲ့ဒါဆိုရင်ရှင်အမှုပညာနဲ့ကျမဘသူ့ကိုရွေးချယ်မလဲ။ကပြော။ကြည့်။ဘယ်တော်တော်အတကြီးရဲ့မိမပါလား။နာလူလူတယောက်ကိုမမေးတဲ့ဆုံးမေးခွန်းတစ်ခုကိုပြေးပြေးလိုက်တာဒီအမှုပညာဆိုငါဘဝကွာဒီအမှုပညာနဲ့တိစောက်ခဲ့တဲ့ငါဘဝကြီးလားဟာလွယ်လွယ်လေးရခဲ့တာမဟုတ်ငါအများကြီးနှိပိစက်ခဲ့ရတာဘယ်အချစ်ဆိုတာ ਨੇ မနှိုင်းရှင်ပါနဲ့အချစ်မရှိရင်ငါနေလို့ရရင်ရမယ်အမှုပညာမရှိငါနေလို့မရဘူးအချစ်မရှိပဲငါအသက်ရှင်လို့ရတယ်အမှုပညာမရှိငါသိသွားရတယ်သူအဲ့ဒါပဲလေရှင်နဲ့ကျမပြောင်းမြန်ကျမအချစ်ရှိမှဘဝကိုရှင်တန်လို့ရတာအဲ့ဒီတော့ရှင်လိုလူရဲ့အချစ်ကိုတောင်းတနိုင်မှာသာကျမကိုသိချစ်တဲ့သူတယောက်နဲ့ပဲကျမဘဝကိုရှင်တန်တော့မယ်ရှင်လိုလူချစ်ရကျမရှုံးတယ်ပကြီးမင်းရဲ့ကိုကြားမှာအနိုင်ရှုံးစွာမရှိသင့်ပါဘူးရှင်မရှိပေမဲ့ကျမရှိတယ်ရှင်နဲ့ကျမကြားမှာနိုင်ရန်အထူးကြီးတစ်ချက်ချသွားပြီခုနလို့မရတော့လားမကြီးကိုဘက်ကညှိနှိုင်းခွင့်စွာမရှိတော့ဘူးလားမကြီးကိုဘဝမှာဘယ်မင်းမောင်မှာကိုတလောက်တိအောက်ကြမခံခဲ့ဘူးကိုအရှုံးမပေးခဲ့ဘူးကိုကုလို့ပြောနေဆိုတာကိုမင်းကိုတိတ်ချစ်လို့မင်းကကိုတကယ်ပဲအဆိုးရှုပ်ခံနိုင်ပြီလားပကြီးကောင်းလေ
မင်းကကိုအလောက်ကြီးအဆုံးရှုံးခံနိုင်ပြီဆိုမှတော့ကိုကလည်းမင်းကိုလက်လွတ်ဆုံးရှုံးရမယ်တန်းခံရရမှာပေါ့တန်တရားနဲ့စားခဲ့တဲ့ကိုရိုးဇာလန်အဲ့ဒီတန်တရားတွေကိုယုံကြည်မှုတွေနဲ့ခြေဖြတ်နိုင်လိမ့်မယ်နောက်ကငါယုံကြည်ခဲ့ပြီမှာပေါ့ရှင်းမြတ်ရေးတယ်ဟုတ်လားချမမယုံနိုင်တော့ဘာလို့ကိုပေါ်မှာတန်ဆရာကြီးတလောက်တော့ကြီးထွားနေရလဲ။ကိုမင်းရှင်မတရုတ်ဆောင်နေတာမဟုတ်ဘူး။ကို ID နေလောက်နေတာမဟုတ်ဘူး။ကိုရှင်မှာဘာကင်မရာမှလည်းထောင်မထားဘူး။ကိုဘာစံညွှန်းမှလည်းဖတ်မလား။ကိုလူလုံးသားခံစားချက်တွေကိုအဲ့လိုပြက်ရယ်မပြူပါနဲ့ကွာ။ကိုလိုပြည့်မပြူပါနဲ့ဖေကိုကချစ်တယ်ဟိုချစ်တယ်ကိုတရုတ်ဆောင်နေတာမဟုတ်ဘူးဖေနဲ့အချစ်တယ်ဖေလိုပြည့်မပြူပါနဲ့ကိုဖေဖေဘာရှင်ဒါကျမတို့လဲစားနေတာရှင်ခံစားလို့မဟုတ်ဘူးရှင်ရှင် ID နဲ့ကျမပြူစားနေတာရှင်ပြန်ပါတော့ပြန်တော့ရှင်ပြန်တော့ကိုဘောမှာဒီလောက်တော့မယုံကြည်နိုင်ပါတော့ကိုသွားတော့မယုံကြည်ကိုရှင်မှာဘာကင်မရာမှထောင်ထားတယ်ကိုညိကြတဲ့အောင်တင်ပြတဲ့မင်းကိုပဲတော့မှမိမှာမဟုတ ဒီလိုဆုံးဖြတ်တာသမီးမှန်တယ်။လူမဆိုလို့ရှိရင်စိတ်ဆင်းမှုတောင်သမီးတသက်လို့ခံစားသွားမယ်။ကိုချစ်ကိုမချာနဲ့သူချစ်ကိုချာဆိုတဲ့စကားရှိတယ်သမီးရဲ့။သမီးနဲ့သူနဲ့ပြက်ပြီးဆိုရင်သမီးကိုမမီတစ်ခုဆွေးနွေးခြင်း။ဒီလိုကွမမီတငယ်ချင်းမှသားတယောက်ရှိတယ်။မောင်မိုးကောင်းတဲ့။သမီးကိုလည်းသူသိနေတယ်။သမီးကြောင်းလူဘဝတည်းကဖြစ်နေတာ။တဖက်တပ်ပေါ့ကွယ်မိုးကောင်းဟုတ်လားမမေဟုတ်တယ်မမေတငယ်ချင်းဒေါ်ရစ်ရဲ့သားမောင်မိုးကောင်းကအမေရိကန်နေအင်ဂျင်နီယာဘွဲရပြီးပြီအခုခဏအလည်လာတာသူကသူ့အမေကိုတောင်းဆိုတာသမီးနဲ့လက်ထပ်ရှင်နေတဲ့အခုချက်ချင်းမဟုတ်တိတိုင်အောင်တောင်းမှသူအမေရိကန်မပြန်ခင်စစ်ချက်ကြောင်းနှန်းထားခြင်းနေတဲ့မင်းတို့ဘောအောင်ဖဖေရောမမေရောသဘောတူတယ်။ကောင်လေးကယဉ်ကျေးတယ်၊ပညာတတ်တယ်။သမီးကိုလည်းတော်တော်ချစ်ပုံရတယ်။သမီးတို့ယဉ်တွေ့ကြည့်ကြမလား။တွေ့ကြည့်ရပါဦးမမေ။စစ်စစ်ကြောင်းလန့်ဖို့ရော။အမှန်တိုင်းဝန်ခံရရင်။သမီးအချစ်ဆိုတာအရန်ကြောက်သွားပြီမမေ။ခုကိစ္စမှာလဲ။ဖဖေမမေတို့ရဲ့သဘော
ตมิเมญญ์จันเนาะตมิเลียเลมาเดตมิเลบากวยตมิเลโอเมเมโรยงจีปี้ดามาเชยนี่วาดเกจิเกดาบ่พอหานะลงดาเลียโอเนเนเนคันซาเลเปโอมาจิเกดาฮากุเปียวเนงาติยุซองเนโก ไอ้เนี่ยอัจฉริยะไม่ตีหรอกเปล่าเปล่าเนี่ยกูจะยุ่งสอบเดียวผิดตาเนี่ยเว้ยไม่เห็นเนี่ยตันเนี่ยอัจฉริยะไม่มาจีบแค่ไหนหรอกไม่ว่าหรือว่าน้าไม่เลยกูว่าน้าเลยเอาเลยไม่มาจู้สาวสิ้นไปแล้วเปล่าสิ้นแล้วลงไปจะมาไม่สิ้นอนุญาตอะไรสิ ไอ้อนุปัญญาเลยสิ่งนั้นมาติดแน่เลยสิ่งนั้นลงมาเลยมันจะมาไม่ใช่กูสุดละกูจะมาเก้าลงตัวบ้าป่ะเชื่อยิ่งลูกเดียวเองอนุปัญญาสุดอนุปัญญาสุดลูกนั้นเนี่ยตั้งใจไอ้รู้งานเนี่ยโน้ตเลย อายุตัวเด็กอนุปัญญาสูงเลยเด็กมาไม่เนี่ยรู้หรือเปล่าว่าวิ่งไม่เนี่ยเจ็ดตัวอนุปัญญาธรรมะเดียวสูงเอาไม่กูไม่อยู่ไหนเนี่ยอนุปัญญาธรรมะเดียวเจ็ดเด็กกูไม่อายุไม่พี่ไหนกูละเฉยไอ้อะไรจะมาไม่ติด จีเจ็ดพี่จะตายน้องเกวมาไม่มาเดียวสิในแท้ๆสุดยอดอะไรรู้ง่ายจีเจ็ดเอาเมียมุ่ยน้องเกวมาสิ่งที่ฉันไม่มาเมื่อเจอมาแล้วเกวมาไม่สิ่งที่ไปว่าไอ้ยุสกันลงหน้าลายเลยจะเอาเมียเกวเตี้ยสั่งเจ็ดเลย จะมาเห็นเนี่ยฉันก็เชื่อใจแกอะไรเชื่อเนี่ยเสร็จมั้งจะมาไปร้องมาจ้ามาเลยไปร้องมาเลยจ้ามาไม่พบเอาอะกูไอ้แทนเนี่ยจะมาไม่เคยมาไหนหรอก ฉันจะพาบ้าบอกกันมาเลยเชื่อเย่กูจะขันรักเจ้าดีกูจะเตี้ยวส่งเจ้าดีอาลูกปริตัยฉันเดียวชอบกูปูปีนั่นเอง ทำให้กูโกยเนี่ยขันรักเจ้าดิวไม่ยินเลยเจ้ากูไม่ปูปีไหนนะกูเนี่ยรู้เลยถ้าพ่อบอกไม่อยากโกยเปรตเดียวหูลุกไปแล้วไม่ตีหรอกอายุตัวเด็กนู้นเป็นยาด้วย ปีศาจอะไรสิ่งนี้ที่มาจากไหนที่จะปูปีศาจเสียใครอัตตาไม่เชื่อเลยก้า
เจ้าลาจาเรื่องจีนนี่มีอะไรเชื่อมั่งมาจนเราทำมีเต็มที่เนี่ยผู้มีอิทธิพลมาเรียกตามองมุกงูเรียกเสียใจเจ้าหน้าที่มีอะไรเหรอเขามีสัตว์ที่สมบูรณ์แบบเฮ้ยเราเจ้าลาจาเรื่องจีนมีอะไรกูจะมาทุบไปเจ้าสุดที่สิ่งเดียวอยู่อย่างนี้เนี่ยตอนนี้ทำมีด้วยเสียใจเจ้าหน้าที่มีอะไรพิสูจน์มาเลยเขมีอ่ะ妈，你在哪里搞的？妈，恁那边啊，妈来看的，在那地里，恁那去的？嗯，在搞，我没记着呢。第三啦，那什么，恁那边那边娘说呀，没记着，我再不。啊，妈来，我咋子讲嘛？恁那边那边那么包那么苦啊？我，就不要路线，记了，伢子就得了，太没记了哦。